မြန်မာစကားကောင်းတွေနဲ့တခြားဆေးဝင်စားစရာအစီအစဉ်တွေကိုအခမဲ့ပြသပေးမှာမို့အောင်သီရီအန်တာတိန်းမန့်ချန်နယ်ကို Subscribe ဒီနေ့ကြီးနေအောင်ပါဆယ်မလေအဲ့ချက်အရေးကြီးတဲ့တင်ငါပြောလေဟုတ်ဟုတ်စကားလေးကြားလို့ရှိရင်ရဘူးကြောင်ညာအတွက်ချောင်းနောက်သွားကြပါမယ်အေးကြောင်လေးကြားနေလုတ်ကိစ္စနော်လုတ်ကိစ္စဖြစ်တဲ့အတွက်လှုပ်ကဲလို့မရဘူးဟုတ်ဟုတ်ကောင်းမှုဆက်တည်တာမင်းမေဟုတ်ဆက်တယ်ဘုရားဆယ်ကန်နတ်စီကြံညာခွန်နိုင်မှာစမှာလေ MCC မှာပဲတိတ်ကြောင်လေးရှိတာမရှိဘူးမရှိဘူးအားလုံးကွန်ဖန်ဟုတ်လားဒါဆိုအင်မျိုးဝိစုံဝိစာရုံးမှန်းကြံမယ်နော်ဟုတ်ကဲ့ဘုရားဆယ် ဘာမလဲတော့ချော်လီမေးဖို့တဲ့ပြည်တာမေးရပါလေဗယ်နေပြန်လာမှာလေအာမေးရတော့လောက်ပြီဒီနေ့မှရမယ်ဟာဟောဟိုကမြန်မာပြောလိုက်ပါရဲ့ဟိုအားလို့ဘာမှစိတ်မပူနယ်လို့အားလုံးစင်ပြေတယ်လို့အာစီရောမေးရစက်ပြီတော့ဖတ်တော့ဟုတ်ကဲ့
တော့ကျွေးရမှုဝယ်တာပေါ့အကျော်လေးဘုံငါလည်းချူရီတောက်ချင်တယ်အကျော်လေးသူကအမြင်နဲ့သွားယူတော့သွားပါလေပြန်လာမယ်ဆက်တော့လားပြေလာပြီလာပြီလို့လာပြီလာပြီဆက်ဆုံးတယ်နော်ကောင်းကောင်းသတိထားကြမမဆန်လေမြန်မာတို့ကဘာလုပ်နေလို့လဲတို့တို့တို့ကမင်းတို့ကချစ်စီဘာတွေပြောနေကြရလဲမလေးခင်ဗျားလေးအများလေးနေနေကျွန်တော်တို့အဆင်မထွန်းနဲ့နော်ကဲတော်ကြတော်ကြငါရဲကြီးကပြောစားရှိတယ်အားလုံးနားထောင်ကြဟုတ်ကဲ့ပါပြောလိုက်ရင်ဟုတ်ကဲ့ဟုတ်ကဲ့ပါပြီးလို့ရှိရင်ငါ့ကွယ်ရမှာကြတော့လှုပ်ချင်တာလှုပ်ကြတာလှုပ်ပါဘူးပြောလိုက်ရင်မလှုပ်ပါဘူးမလှုပ်ပါဘူးနင်တို့မားတရားသားတွေအုပ်ချုပ်ရတာငါဘယ်လောက်စိတ်ပြင်းပြင်းနဲ့အောင်းမိလဲပြီးနင်တို့မိဘတွေကငါ့ပေါ်ပုံချအောင်ပဲအဖြစ်ကျွန်တော်မဆမ်းကြိုက်တာမလုပ်ပါဘူး။တော်တော့လည်းမဆမ်းမကြိုက်တာမလုပ်ပါဘူး။ကဲ၊ဘူးရှုပ်မှနောက်ရှင်။အခါလေးပြောရမယ်နော်။အပြောနဲ့အလုံးကြီးအောင်လုပ်ကြပါ။အဖွဲသူအဖွဲသားအားလုံးမောင်နှမစိတ်ထဲနဲ့ပဲဆက်ဆက်စီစီ။ဟုတ်။စီးပောင်ကြော်လာလို့ကတော့တက်တက်မျက်စံအကြောင်းသိရနော်။ပါတယ်။အေး၊အခုရေရဲစင်းနေတဲ့သူကစင်း9နာရီမှခမင်းစားမယ်။7နာရီမှအကတိုက်မယ်။မင်းမင်းထွန်းရဲ့အခန်းရှိမှစုံမယ်။ကဲ၊ရှင်းလာပါရှိတယ်။ရှိပါဘူး။ကဲအားလုံးအဆောသွားလို့ရပြီ။Data 3 8 10 jump 8 9 10 8 9 8 9 8
ပင်လေကြီးရေမောင်းနေပါဗျာအေးမင်္ဂလာပါဟာဟာကျော်စုရဲဆရာလေးอ่ะမင်းနောက်ဖွင့်လေကွာတင့်တော်ကမလားလို့ဟာပြောမင်းนี่ไปย้ายไล่ล่ะก้าหนองบ้องพ่วนลงกาပြောล่ะบ่าวเสียเลยก้าแท้เดียวเลยนี่กูเสียกูเลยปิ่มมาเนี่ยบ่าวเฮ้ย please อ้าวเอ้ก็เลยก็เลยplease wait ช่าไม่มันไปดิเฮ้ยๆน้องเลยล่ะกว่าดูโนเนียนี่ยောက်มาเว้ยเดโอว้าๆเลยๆชูอ่ะล่ะเว้ยยังโหว่าซะเยซะเว้ยชื่อเลยเนซะสรว่าลงมาไม่ชื่อหรอกไปเลยว่ะฮะล่ะฮะเสียเลี้ยงตะเป็ดจ่อซูจ้ะเสียเลี้ยงตีบาเลยตะเป็ดจ่อซูก็เสียเลี้ยงเนี่ยตุ้ยตะตันตะไม่เนาะค้อยให้ลามั้ยค้านให้ลงมั้ยเบร้อมาเสียเลี้ยงเนี่ยค้านๆไม่เปียวก็หอบบีเมตลอดชาชีดิไอ้ค้านเนี่ยโป๊บาปิสิเนี่ยแมนๆโป๊บาลงล่ะเย็ดซาเสียเลี้ยงเอาไปเลยฮะเอ๊ะคลีโอชาเลี้ยงฮะวู้โอ้ยแกลาบะกว่าท้องมาลาจริงเลยจ้ะไอ้มาแองเกยังว่านี้ช่วยไล่ญาช่วยไล่มาพี่ยกกูไม่ลาတော့ดูผิดเนี่ยอ่ะไอ้มาอึดดิยอมตะกอนเดี๋ยวกูอ่านะเมี้ยเนาะกูอู้เล่อี้กูတော့ไม่เตียวได้เปียวนะล่ะอ๋อตีเปียวไม่รู้เลยจนเปียวไม่รู้ล่ะเปียวอ๋อจมายอ๋องาเปียวป่ะเมงาละคี้ถั่วจินน่ะบ่กว่าทำไมยังโหมางาลงอ่ะลงอ่ะไม่เอาซะมินเลยติยตาเนี่ยตอบาบีบ้าไอ้เจ้านี่ไม่เปล่าเนี่ยไอ้กูเมยไล่เข้าไปไล่เออเมยแล้วกว่าเข้าเลยกว่าดิโอยောက်ไปซะงั้นอกงอึดดิผิดเสียมาอ้าวนี่กูเมยอ้าวอ่อมาแองเกิลยောက်สาวเนี่ยกูล้ําทัวร์มั้ยเปียอ่าဟုတ်ดิงาดูตะกอนပြောတာတော့แองเกิลยောက်ตบจ๋าทัวร์ไปไจ้ทัวร์ไปဟုတ်ดิเอ๊ะสายี้เสียมูละยองဆိုတဲ့လူอ่ะအသက်ကြီးပြီမဲ့အရေးသားတွေကတော့လုံးဝသစ်သေးတယ်ဆိုတော့ပြိဿကိုချပြရမယ်ဒါပဲဗျာမှန်တယ်လက်ခံတယ်โอเคလာလာအာป้าတော့นี่แหละอ่ะง้าวดูแล้วค้าတော့วาระไม่ตายเลยเอ้ลูตาไม่ซ่าแย่โลตายอ่ะดิลูตาก็ซ่าแย่โลอ่ะแล้วง้าวอายุน่ะก็เลิกได้ลูดิอกโลอไส้ไล่วาซ่าเป็ดดิหานี่แหละสกาก้าวเปล่าหมดลาล่ะป้าเนี่ยแหละผิดไปเลยชิงง้าบดูแน่มากสกาไม่เปล่าจริงง้าวบอกง้าเอซี้นี่ป่ะสิฮะเนี่ยมาเปล่าเปล่าเลยกว่าเนี่ยแหละอารมณ์กูด้อตาเนี่ยกูพี่จ้าง้าล่ะซวยแท้เลยโอ้โหเนี่ยมาเมมนี่อ่ะไอ้โลเนี่ยน่ะไม่ห่มปูเนาะเอ้ห่มดิโหมะเน็ดตัวงาป้องตินน่ะเลยโดนเลยงาเม็ดน่ะปูนุกว่าดูหมอมะน้องๆน่ะกว่าเมี้ยน่ะอ๋อนอกดาบกว่าเอซีสกาเปียวจ้ะมองเลยเบยก็ไม่รู้เลยกูน้าดีน่ะตราเฮ้อะฉันจะตัดหรออ้าวผิดป่ะผิดป่ะลูกเรียกก็คัดดอกดาเว้ยลิสกาเปียวฉันมันไม่ดีไม่เปียวฉันมันไม่ดีอะไอ้ต้องมาอ๋อน้าไม่เลยน้าจะได้สอบวันละลูกตอซะมาพาละสั่งมาใส่หมดแล้วพูดล่ะนี่ชักกะละซาอูล่ะชักกะละชักกะละซาบาเลยเนี่ยชักกะละสรแล้วรู้เว้ยพี่ๆไม่ใส่หัวซาเลยหัวซาล่ะดีมางาใส่หัวซาเลยส่วนเอาเลยนินบอกได้ชักกะละก็ใส่หัวซาเนี่ยเนาะลงว่าใส่หมดซาอูเนี่ยแหละอ่ะรู้มตนาอีนี่บาค่ายลงซานี่ก็อ้านาบาตายอ่ะนี่ตลอดสกามะล่ะเว้ยเนาะแหมๆปะนินบอกได้ชักกะละเก็บมาเก็บมาเนี่ยดูจิมิก็ชัดๆเกี่ยวดิมาเช็คกะหลอกอันนี้เราแหวนเช็คกะหลอกซะดาฮะล่ะเช็คกะหลอกเช็คกะหลอกฮ้องาบาเมียแล้วโหลดิมานินเวลาให้เช็คกะหลอกเน็บะเนซาต๊าบิวุ้ยหลอเช็คกะหลอกซาวเอาเนี่ยอ่ะไม่ซาวไม่ซาววุ้ยหลอวุ้ยหลออันนี้โหเชื่ออ่ะเลยดิอสูไอ้มาพะแน่ชั่วอ่ะตัวเว้ยอย่าอ่ะแหละไม่อ่ะพนักเปี่ยวมาเลยซูอ่ะเนาะก็มาฮ่าพอดีเนี่ยโหย่อเห็นขึ้นโกตรีย่าไล่ตาขึ้นเองขึ้นมัดมิดีล่ะเหรอหมองเนี่ยขึ้น
တက်ကတူပထမနှစ်မှာစဆုံရတော့ကမောင်အခင်ကိုခြေစုပ်ခဲ့တယ်နော်အဲ့ဒီတုန်းကဆိုရင်ခင်ကမောင်ကိုခြေစနိုးလေးနဲ့တစ်တာထဲမှာကျိုးကိုရမောင်လာရင်မိုးဆွေတဲ့အဲ့မှန်တာပဲခင်ရဲ့မောင်ခြေရေးဆိုတဲ့နေရာမိုးတွေကဆွေးနေတာလေတဏီကုံကြီးကိုဒီမိုးကဆွေးနေတာအဲ့ဒါတို့နှစ်ယောက်တွေချစ်မိုးကြီးပေါ့ခင်ရဲ့ပြီးတော့ခင်ကပြောသေးတယ်တစ်တာထဲမှာကျိုးရှုပ်မောင်လာရင်မိုးချုပ်ခင်ကသိစက်တတ်တာပဲနော်မောင်နဲ့ခင်ချစ်သူတွေဖြစ်နေတာကိုခင်ရဲ့တငယ်ချင်းတွေတိမာဆိုးလို့ဆိုပြီးမောင်ကိုညညကြမှာလာခိုင်းတာလေအဲ့ဒါကြောင့်မောင်ပါလေမိုးချုံပါပဲခင်စီကိုအပြေးကြီးလာခဲ့ရတဲ့ခင်ရယ်ပြီးတော့ခင်ပြောတာမှတ်မိသေးလားတစ်တာထဲမှာကြိုးရှင်းနေမောင်လာရင်မိုးလင်းပါပဲတဲ့ခင်မဲပြောခဲ့တာလေဟုတ်တယ်ခင်ခင်နဲ့မောင်ချစ်သူဘဝတော့တပတ်ကိုနှစ်ခါလေအဆောင်ဘေးကဘန္နာပင်အောက်မှာခင်နဲ့မောင်နှစ်ယောက်ချင်းတွေ့ပြီးတယောက်နဲ့တယောက်အမလို့အမရရဖြစ်ခင်ဗျာမောင်ကိုအတင်းချက်ဖက်ထားမောင်ကမလွတ်တမ်းဖက်ထားပြီခင်ကလည်းရင်နေဖို့မောင်ကလည်းရင်နေခုံဟာနေရောက်တာဘာပြောကောင်းမလဲခင်ရဲ့တင်းတင်းကြံကြက်ကိုဖက်ထားပြီးတော့အသက်ရှူရမတော့ပါပဲကွာဟဲ့ခင်အဲ့ဒီချိန်ပါလေခင်ကလည်းမောင်ကိုချစ်တဲ့အကြောင်းတွေတွတ်တွတ်ပြောမောင်ကလည်းချစ်တဲ့အကြောင်းတွေဟောဒီပါဇက်ကတဖွားဖွားပြောရင်းနဲ့ခင်ကမျက်လုံးလေးစုံမိတ်ထားတာအဲ့ဒီချိန်မှာမောင်ရဲ့ဟောက်ဒီညာဘက်လက်ကလေးနဲ့ဟာမင်းတို့နှစ်ကောင်ငါ့ကိုလိုက်နှောက်ရှက်နေလားဟမ်ဘယ်နဲ့ကွာဒီမှာငါငယ်ချင်းဦးလေးနဲ့စိတ်ကူးတွေရင်ပြီးငါမှမူးတည်ရနေတာအခုမင်းတို့ဆေးထိုးလို့လေအဲ့ဒီမူးကငုတ်သွားပြီကဲဘယ်လိုလုပ်လဲအဟဲဟိုဟိုဆေးထိုးတာမဟုတ်ပါဘူးအင်ငယ်ရောင်းရလေအဲဟိုဆေးထိုးတယ်ဆိုလေအင်ငယ်ရောင်းဖိတက်ပါအောင်ထိုးတာဟာဟိုငါဖိတက်တာလေဟိုလေဟိုမူးလေမူးအောင်ဆိုတော့မအောင်မအောင်ထိုးတာအဲ့လိုလုပ်သွားမှာမင်းတို့ကလေကဲဆရာလေးဟေးကော်ဖီတော့အချိန်ရောက်ပြီ။ဟာ၊ဒီတော့၃နိုင်ထိုးပြီလား။အာ၊ဒုက္ခရောဗျာ။ဆယ်မိနစ်နောက်ဆုံးနေပြီ။ဒီမှာငါမူးတည်ရနေတာ။အာ၊ဒုက္ခလို့ပဲ။ဆောင်းလာလို့ပါဗျာ။အာ၊ဆောင်းလာရောက်ပြန်ပြီ။ရေကိုမထိရသေးဘူး။ဟင်း၊တဲဟုတ်ပြောပြီ။သွားမယ်၊သွားမယ်။ဟာ။ခဏလေးငါနှုတ်တော့ဆက်လိုက်ပါ။အာ၊လဲပါဆရာလေးရောဗျာ။ဒီမှာလေ။အဲ့ကော်ဖီတော့တာဆောင်းအောင်မကြီး။ဆောင်းအောင်ညံညံတော့ပြင်မယ်။ညံညံတော့ပြင်မယ်။နော်။ငါ၆ဖို့ဖြစ်တော့မလား။โอ้ยเอาไปซิคิงเอ้ยไม่รู้ว่าแล้วไม่รู้ว่าแล้วน้องหลูเลยไม่รู้กูไม่ได้ตอนนี้ไปแล้วเว้ยนี่จะบุเอาดูหน่อยนะมาติอ่ะลงไปปุ๋ยล่ะลงเลยอ่ะยานี้สุดสุดเนาะแหมไปมาตลอดฮะตะกุ๋นอะเวตะกุ๋นนี่ต้องมาพยาค่ะเลยค่ะอ้าวก็ไปอ่ะนี่ขนาดไปซะซะมาอ้าวพูดมาดิแลพูดมาหน้าชวยพูดมาหน้าชวยหน้าชวยทำไมล่ะอยู่อ่ะหน้าชวยก็บ่อูดันน่ะมามายินนี่เนี่ยแล้วมันยุ่ยไล่ปอไล่เนี่ยทะลุแล้วบ่อูโอ๊ยๆๆๆมาแล้วมามาเลยไอ้นี่ชวยมาดิวะเนี่ยเจ้าบ่าวเอ็งบ่าวมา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 ดันดามามาไผ่อยู่ตะกูขอดาแล้วเปลี่ยนมาทูลูกบ่าวว่าตะกูผิดไปแล้วไม่รู้ลุกจักบ่าวจังบ่รู้ลุกจักบ่รู้เอ้าหูว่าเปียเฟสไอ้เลยเปียเอ้าลุกออกมาเลยอ๋อมีอ่ะนะกว่าตะหลอกยีนี่นะมีกิซินซ้วยยีนี่หรอล่ะไอ้กูไผ่ชอบบ่าวล่ะงั้นก็ไม่ติดหาบ่พี่อ๋อจังบ่าวครับมาตุมาบรีทิ่งไปอ่ะบ่วอ๋อเอ๊ะๆลุกๆมีอ่ะเจ็ดชิ้นนี่ตะกูเนี่ยงาไม่ตะกูลุกขอดางาติดามางาติดามาชินะเดียวคือเนี่ยครับขอแล้วครับเฮ้ยๆๆๆเนี่ยมามาตะบาลงอย่าไอ้จี้ๆไอ้จี้ๆน้องมาไม่บาลงเนี่ยแหละจอเปล่าเนี่ยดิอ้าวไอ้จี้ๆน้องมาไม่ทํามาลูกเสียเสียตุ๊บอ่ะไอ้จี้ดิอ๋อก็บาลงเนี่ยแหละลูกอ๋อขนาดนี้น้องมาไม่ทํามาเดี๋ยวจะย่ามาเสียยินนิดถ่ายเนี่ยดูดิเดี๋ยวยินนิดเลยสวยยินนิดเลยเปล่ามาวะอ๋อทุกข์ว่ามีช้องมาตาเลยยีนิดถ่ายได้ยีนิดแล้วมาเป็นเลยได้มานิดถ่ายได้ครับยีนิดเข้าได้ครับมาได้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 ยีกูดับไปเลยไม่รู้ผิดตัวอะไรเนี่ยมายีกูยีจัดแตกตัวล่ะอ๋อยีกูยีจัดแตกตัวล่ะ
မတိကောင်းဘူးပြကောင်းမမဆက်အာတော်သေးရပါတော့ဒါလို့ရောက်လာတာပါခုမဘာရောက်လာဟေးဒီမှာငါတို့ဆက်တာတာငါတို့လည်းဆက်နေမင်းတို့မဆက်ဘူးနော်ကဲပါငါခမရပြုံးနေတယ်မတိရလာတယ်ဟာကျော်ကလည်းတက်เสียရှာလို့ပင်နေတယ်လားတက်เดี๋ยวมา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 เดี๋ยว
ตะโกมาครับเนี่ยอ๋อตะโกมาครับเนี่ยอ๋อครับค่ะชาได้อ่ะเจ้าเจ้าจ้าสู้ครับเนี่ยมิงลาชื่อญาติเลยบาอะเดี๋ยวมามาซันเนี่ยอพั่วสู่อพั่วซาอาลุงเฟซาดูกะกายะดูกะณฐานะไหนปิดสงญาบาสิเนาะเยซูเยซูนะครับเยดามามาซันด้วยเล็ดสองบ่ยกบ่ยกดาล่ะเหมี่ยวนี่เหมี่ยวนี่ ไม่ได้ยาวเลยฮะโอ้เจ้าหมอมาสันโอ้ดีเหมี่ยวอุ้งนี่เล็กสองปีแล้วเยอะแยะชื่อเนี่ยเจ้าหน้าที่อยากจะกูเจ้าแท้ไปเจอไปคุณย่าเชื่อไหมคุณย่าเชื่อไม่เอาปูจ้วนเลยครับผมอ๋อเขมย่าลูกท่านเอาวาสนาไปเลยเดี๋ยวงานลูกเลยไปงานลูกเลยเฮ้ดีลูกอ่ะดีลูกอ่ะโอ้เลยโอ้มามาสันโอ้เจ้าหน้าที่อยากจะกงงานนี่ดีลูกเหมี่ยวอุ้งนี่เลยไปเลยสุดาก้าอุ้งนี่เลยบ้างเนี่ยอุ้งนี่บอกมาทุ่นท่าเลยยกขึ้น
ကမိတ်ဖက်ပါခင်ဗျ။အင်မတန်မှမင်္ဂလာရှိတဲ့နေရာပေါ့နော်။အဲပြီးတော့ဩသီလေးတွေပေါ်မှာထုတ်ကြတဲ့မြောက်ရုပ်ကဖဲ့ထားတာလေးကဩဝယ်ဖဲ့ထားတာပါ။ဩဝယ်ဆောင်ထားတာ။အဖဲ့ထားတဲ့မင်္ဂလာမကြည့်တော့မကြည့်တော့ကြံနေတယ်ကြံနေတယ်။ဖဲ့ဖဲ့ရဲ့ကာယံကကျွန်တော်တက်ပါ။တက်တယ်ဆိုတာကဘာတက်တာလဲ။တိုးတက်တာ။ပြီးတော့ဆောင်းဩသီလေးကိုဆောင်ထားတယ်။ဆောင်းရဲ့ကာယံကအောင်းအောင်းမြင်မယ်ကြည့်ပါမယ်။အဲ့တော့ပြီးသွားပြီလား။အဲ့မလို့ဒီတော့ဟုတ်တယ်။ဟဲ့ဒါတော့ဘာလို့ခဏနားမကြီးပါနဲ့။ဒီကုန်းကဘာလို့လဲ။အဲ့တော့မြောင်းအုံးကြီးဖက်ထားတာလေးကိုလက်ဆောင်ပေးတယ်ဆိုတာကတော့ကျွန်တော်တို့အတိတ်ကောင်းနမိတ်ကောင်းနဲ့ကျွန်တော်မိတ်ဖက်တွေကိုတုတ်တဲ့အောင်မြင်ကြပါစေဆိုရအတိတ်ပဲရပါတယ်ခင်ဗျာ။ဟာဟာ။ဟေး။မာလေးရှောက်ပြောတာပဲ။ဟော။အဲ့ဒါပါဗျာ။ဟုတ်ပါပြီ။မမဆိုင်အောင်ဒီလိုအတိတ်ကောင်းနမိတ်ကောင်းနဲ့လက်ဆောင်ပေးတဲ့အတွက်ခြေတိတ်ကိုအရင်ကျေးဇူးတင်ပါ။အော်ရပါတယ်ဗျာ။လက်ဆောင်ပေးလက်ဆောင်ပေး။မညာမိဘဝဲတွေကတော့မမဆိုင်ရဲ့အသက်ကိုကယ်တင်ခဲ့တဲ့ဒီကုန်းကိုဂုံကြီးတဲ့ကွဲလေးဆိုတဲ့မမဘူး။အဖက်သူအဖက်သားအားလုံးကချောင်းသာမှတ်တရကွဲလေးဆိုတဲ့မမဘူး။ဟုတ်။ကဲအားလုံးပဲပြပြောပါပါ။ကြော်ကြမယ်။ Okay? Okay! ကြရတဲ့သတင်းကတော့တကယ်မင်္ဂလာသတင်းပဲကွာဟမ်ဘူးလေးရဟွန်းကျွန်တော်မနှောင့်နဲ့နော်ဟွန်းကျွန်တော်တကယ်အတီပြောနေဘာဖြစ်တာဗောမင်းအတီပြောတယ်ဆိုတာဆရာရောင်းအတီပြီးသားနော်ယုံနေယုံနေမင်းရဲ့မျက်လုံးထဲမှာအရင်လေးလဲနေတာကိုတွေ့တာကွာဆရာရောင်းကချွင်းချက်မရှိယုံပြီးသားဟုတ်ပါဗျာမင်းမင်းတက်တာအဲ့ပြီးတော့ဆရာရောင်းကလည်းနိုင်ငံကျော်စာရေးဆရာကြီးဆိုတော့
လူတယောက်ရဲ့ရင်ဘက်ကိုဖျက်ဖောက်ပြီးတော့မြင်နိုင်တယ်လေကွာလည်းဒီတော်ညာဝင်နေရတာဟမ်မင်းပါပြောမမဖရလျောင်ကနိုင်ငံကျော်စာရေးဆရာဆိုတော့ချက်ဆိုငွက်ကမိထတောက်တယ်ဒါတော့ဟဲ့ပြီးတော့ဆရာရောင်ကလည်းငယ်ရာကနေကြီးလာတော့ဗလားဒီပြည်သားတွေဒီလူကကြီးရငယ်သွားလို့တော့ဩဒီကြီးရငယ်သွားတော့မင်းတို့ကပြအောင်အဲ့ဒါတူနာအမေရောတော့တော်ကြပါလားကွာကျွန်တော်ကဘာမှမပြောရတော့ဟေးဟုတ်တယ်ဟုတ်တယ်ပြောပြောပြောငါတို့ပြောသူနာမည်လေးကမေးပွန့်လွားတဲ့နာမည်လေးနဲ့လိုက်အောင်ပွင့်ပတ်လေးအထက်ထက်စီသားတို့လာပါဗျာဟောဘယ်နှဖက်လောက်ပါလဲ6ဖက်လောက်လို့ရှိဟာကြီးပဲဗောဟာဟဲ့ဘာလို့ပြောနေရတော့ပြဿနာပဲဗောဘာလို့လုံးမသိမင်းရလေကွာမျက်နာဖယိုဖဲနဲ့စကားကိုကြားတယ်ပြတ်ပြတ်မပြောသားမှလည်းဟေးမရှင်နဲ့ခံစားပြောနေငါတို့ပြောတဲ့စကားကိုငါအေးအေးဆေးနားထောင်ပြရစေကွာပြောပြောပြောငါတို့ပြောတဲ့ကဲပြောနားဆရာသမားသိရလားရှင်နဲ့ခံစားလို့ရတယ်အချင်းနဲ့ပတ်သက်ပြီးတော့မင်းကလုံးဝကိုစိတ်ဝင်စားခဲ့တဲ့တကောအခုကျတော့မေပွင့်လွာဆိုတဲ့ကောင်မလေးကိုမင်းကမှတ်မှတ်ရစကားတွေပြောနေပြီပေါ့ဟဲ့လားဒီလိုပဲပြရမယ်ကွာငါတော့သဘောကျသွားပြီလူဆိုတာ generation ရှိရမယ်လေကွာဟုတ်တယ်မဟုတ်လားဆရာလေအဲ့ဒါနဲ့ဘာလို့မိမမပြရဘူးအာဟုတ်တယ်ဟုတ်တယ်ဟောငါမိမမယူဘူးဆိုတာကရတာမလို့လိုတာမရဖြစ်နေလို့မယူတာတော့ပေါ့လားဆွမ်းဟာမင်းကဘာလို့မဆွမ်းမှာလဲကွာဟာဟုတ်ပါပြီထားလိုက်ပါတော့ငါတို့ကဟိုက်သွားပြီဆိုတော့ထားလိုက်ပါတော့เนาะအရေးကြီးတာကဒီကောင်ပဲအေးငါတူရဲ့ပွင့်သက်စာအခြေရေးကိုကံကြမ္မာကမျက်နှာသာပေးဖို့ပဲလို့တယ်ဟမ်ဟုတ်တယ်မလားဟုတ်တယ်ဟုတ်တယ်အဲ့တော့မင်း6ဖက်ကလေးကိုဟာမပေါ့ဘာမပေါ့ဘူးဟိုမင်းပွင့်ဖက်အထက်ထက်ရှိတယ်အချစ်ပန်းလေးကိုမင်းနမ်းမလားစားမလားဟမ်နမ်းပြီးွားရင်စားလို့ခင်ဗျားဘာသူပြောလဲပြောအီတင်ချိုဆွေပြောတာပဲအာအီတင်ချိုဆွေကနမ်းပြီးစားလို့နေမှာဟာဟုတ်ဘူးလေအီတင်ချိုဆွေလေကျုပ်ကတကွန်မမဆိုင်ဘူးဟုတ်လားကျုပ်ကပန်းလို့တင်စားတာနော်အဲ့တော့စားစရာမလိုနမ်းရုံပဲအေးပါကွာမင်းမျက်နှာကြည့်ရတာတော့နမ်းနဲ့အဆင်ကျော်ပြီးဟိုဟာပြုံးမဲ့ရုပ်ပေါက်နေတယ်ခင်ဗျားပြောဟောကျုပ်ရောမမပေါ့ဘူးမနမ်းမဲ့အဆင်ကိုကျော်ပြီးမင်းကစားမဲ့ဝါမဲ့သဘောကြီးလို့ဟဲ့ဟောခင်ဗျားစကားလေဗျာဘာပြောတကူမအောင်အဆင်မပြေပါခင်ဗျာဘာဝင်ပြောနေဗျာမပြောဘူးမကျောက်ကအခုမှပြိုးလုံးရှိသေးတယ်။ဟာအဲ့ဒါဆိုရင်တကွပတ်ပြိုးနော်။ဟောဝင်ပြီးဘောလေ။ကျောက်တော်ပါတော့ကွာ။ဟဲ့အောင်ကျော်စိုးမင်းကဘောရီရောပတ်ရောကျောက်ချက်ကိုခတ်နေတာပဲကွာ။ကဲတော့ဒီမှာငါတို့ငါမင်းမယ်။မင်းအဲ့တော့ဒါဘယ်လိုလုပ်မလဲ။ဟမ်သူများတွေလည်းဒီလိုလုပ်ရအဲ့တိုင်းမလုပ်ရမှာပဲ။ငါလည်းလုပ်ချင်တာ။ဟုတ်ကဲ့နေကျိုးကုန်ပါဦးမယ်။ဟာဟဲ့ဘာလို့ဆောင်ရုံးနေရတော့ဘယ်လိုလုပ်ကြမလဲဆိုတော့ဆရာမင်းလည်းကနေလို့ငါပါညစ်ပါတာလေးဖောက်ကုန်ကျမ။ငါပြောတာဒီကိစ္စကိုမင်းဘယ်လိုဆက်ပြီးတော့အစီအစဉ်စပယ်မလဲငါဒါကိုမေးတာ။အဲ့ကျုပ်လည်းတော့ဝယ်ပြောတာပဲလေ။အေးအဲ့ဒါကိုပဲပြောကဲပြောဟောကဲဘလို့လုံးမလဲဆိုတော့ကဟာတာယာဆိုတဲ့ကောင်တော့လေတကောင်မင်းမင်းကငါကဆွဲထုတ်ပြင်နေပါဟာနေတော့မဟုတ်ကွာမင်းတို့အဲ့ဒီတာယာဆိုတာကဘာကျွတ်နေကြီးကိုဘောပြခင်ဗျာလေဟောအခုဒီကောင်မှအမျိုးတွေရှိသေးတယ်အများကြီးစမုတ်တန်တို့ဘာကျွတ်တို့လေးထုတ်တာတန်းကျဲဟောမင်းကဘာပြောနေတာလဲဘာလို့ဘယ်စပိန်နေပြောနေတာဟဲ့ကွာဒေါသထွက်ပြီးမှားတော့လို့ပါဗျာဒီလူဆရာလေးအောင်မေပွန့်လွာကိုကြိုက်နေတဲ့အကောင်ကအဲ့ကောင်တာယာပဲ။အော်အဲ့ကောင်ဒါဆိုရင်ငါတူနဲ့ပတ်သက်ပြီးတော့မင်းမအပြိုင်တကောင်တော့ရှိနေပြီကိုနော်။လကားပါဗျာ။ကျွန်တော်ဘာမျက်နှာသာပေးတာမဟုတ်ဘူးကွာ။အော်အဲ့မင်းကြတော့ဟိုကျွန်တော်ဆရာလျောင်ရဲ့ဟိုကမင်းကလေးပြီးမူလာပေါ့ဒါကတော့မူမှာပေါ့။ဟောဖြစ်မှာဖြစ်နေလေ။အတော်ကခုတော့ရှိတယ်။အဲ့ဒီသူတို့အဖွဲခေါင်းဆောင်ကတော့တကွန့်တော်မျက်နှာပါပဲ။ဟုတ်လား။ဟောဟိုဟိုပါဗျာကျွန်တော်ရင်းနှီးလို့ကြက်လိုက်တယ်ဆိုတော့တရားလေ။อ๋อโหอ่ะตรุ๊ปเผ่กางดาอืมๆๆๆครับบดุเลยอ๋อเออตรุ๊ปก็จ้าบ่มัมมัสันอะโซราเมเนาะเออฮอดๆมัมมัสันฮะล่ะอือฮะเมดาโซนเนาะเมดีกวนอ่ะเมนด้วยอะยังโกอะเซ็นปีตวายနိုင်เลยเนาะไอ้มัมมัสันโซรากะ तू อ่ะข้องส่องมะล่ะข้องส่องโซรากะเงยซ้าดิไอ้อะปอมาอ้อซาจ้องเนี่ยเออไอ้เงยซ้าดิกะเมนโกไม่เจนับพูโซยเนาะเมนกะไอ้ข้องส่องเนี่ยอะไปป้องท่าได้อะด้วยฮะกองที่อกงซ้าเบยอ่ะเมนอะเซ็นปีบีเสียเลยอ่ะไอ้จริงอ่ะกูฉิ่งนี่กูไม่อยากหนอเฮ้กอดีจิตอ่ะมึงไม่เปล่าเลยโจซูทีมาอชกกูชิ้นเลยด่าเนาะมึงဝင်ပြောလို့ရှင်ရှုပ်လုံးလုံးมากွာมึงเงียบๆလေးအေးအေးဆေးဆေးနေလိုက်เนาะကဲဒီမှာငါดูมึงไอ้ဒီခေါင်းဆောင်မမတ်ဆန်ကိုပေါင်းဖို့သာပြင်ထားလိုက်တော့ဗျာဟာမဖြစ်ဘူးလေตัวအသက်နည်းနည်းကြီးတယ်ဟောအဲအင်္ဂယောင်လည်းဆိုအတော်ပဲဟုတ်တယ်ဟုတ်လားဟုတ်တယ်အင်္ဂယောင်ပေါင်းအောင်มาโจซูပေါ့ခေါ်กွာဒီခေါ်လာเอ๊ะပါတယ်ဟိုခဲ့ရတော့ဟဲ့မင်းဈေးပါညှိလိုက်သေးတယ်ဟုတ်တယ်ဘာလို့ပြောဆရာလဲငါပြောနေတာကအဲ့ဒီအမျိုးသမီးကိုမင်းကအပိုင်ပေါင်းအောင်မဲမင်းကသူ့ကိုမျက်နှာလှုပ်အောင်မဲငါတောင်ပြောတာမျက်နှာလှုပ်လို့တော့မကောင်းထင်နေရမင်းကစမြင်ပါနေပြီအဲ့ဒါဒီကောင်တွေပေါင်းလို့ငါပြောတာကမင်းမျက်နှာရအောင်မင်းကိုဖေဗာပေးအောင်မင်းကိုအခွင့်အရေးတွေပေးအောင်သူ့ကိုပေါင်းအောင်မဲ
ว่าสันนี่ก่อนนะก็มาสิเจสุชินชาติลีกาแฟตอกป่าวโอ้ชาติลีสุดเลยชาติลีบ่ล่ะเจสุชินเนี่ยบ่รู้ป่าเนี่ยเจสุชินชาติลีอ่ะมะมะเซอโหยิเรยะเกเกดาดิถ้าจังมะมะเซเจสุชินชาติลีรู้ขอเลยอ๋อโหนายมาแก่เลยจ้ะโหอะลุบ่ขอวะเนี่ยอะพี่รู้เลยอะพี่รู้เลยสู้ว่าโหเจสุชินสู้ว่าไม่ใช่อะดิ ก็ไม่มาเลยสรุปว่าไม่ได้มาสั่งอะไรขอจริงป่ะล่ะอืมถ้าสู้ชาติลูกขอมั้ยสิงห์ดิล่ะโอเคโอเคเลยอันนี้ชาติจี้อ่ะมะมะเซอตะคุกๆပြောจริงนี่ดิโหลเว้ยอืมပြောจริงน่ะมะห่อโอ้ปี้จริงน่ะเฮ้โหลปี้จริงน่ะโอ้โหบ่ละสั่งละซ่องโอ้มะกาแฟจ่ายได้มั้ยล่ะคุณน่ะกาแฟตักเนี่ยนี่ อ่ะเหรอฉันน่ะว่าได้มาก็ไปจ่ายเนาะเลยฉันน่ะแล้วสองเนี่ยมาจ่ายเนี่ยก็ติดอ่ะชาลิกาเจซุทัดเดียวลงนี่เปลี่ยนมีโหบ่ครับดีจังอ่ะๆๆเนี่ยมึงเนี่ยมึงเนี่ย มาจ๊ะมาจ๊ะเดี๋ยวเดี๋ยวโอ้โหนี่เสร็จแล้วมั้งเจ๊เออมาจริงๆซะโซนนี่แล้วเนี่ยกว่าฮะจ๊ะฮะเรียกมาเบยนี่กว่าเบยมาเบยนี่เนี่ยบลูลุกอย่างบลูเห็นป่ะเฮ้ยจุบเยอะเลยปุ้นบัดเลยปุ้นบัดเลยไอ้อภะอภะนี่ล่ะบาบาบัดไม่เปล่าเลยโหมึงไอ้น่ะเมย์บ่หนอโหเอาเดี๋ยวนี้เมย์บ่หนอซะเมย์บ่หนอแม้เบยอภะก็บาเลยไอ้น่ะเมย์ตินซะล่ะเมย์ตินซะล่ะอภะก็ จุกกะปุ้นบัดลงไปเลยครับเนี่ยรู้อย่าซวยด้วยนี่เนี่ยเลยซวยขึ้นน่ะเฮ้ๆครับเนี่ยมาดูนี่หนองมาดาเนาะเชิงสีไก่ตรงนั้นใส่ดาเว้ยลงไปเฮ้ๆนี่นิวอ่ะเฮ้อภิรุลิอ้าวลูกว่าเบิ่งหน่อดาอะตุ้เบ้มบ่ว่ะตุ้มมองเสี่ยเม็งบ่เฮ้อ๋อเสี่ยเม็งรู้แล้วบ่กูก็มองวันหน้าแล้วบ่กูเนี่ยเมียเมียมาเด้อเนาะเดี๋ยวตะเงินน่ะซ้าลิว่ะเดี๋ยวแกมองเจ้าไปดูเหรอแหมเวนลงนี่ซวยตุ๊ดตัวอะไร
ไปเจอไปแล้ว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 ไปเ
ဒါလောက်ဝဝကွဲနာမည်တွေကြီးနေတဲ့မြန်မာပဲဟာကိုမကြားရရောညီမပြောကိုကိုမွန်းတင်ရကြနေဦးလေးပြောတတ်တယ်နေရတမဟုတ်ညီမကလေအပြစ်မပေါ်ပြီးတော့ချောတယ်နော်ညီမဟဲ့ရုပ်ရှင်မရကျူးပြအေးအေးဟာဝါလေခင်ဗျာမဂ္ဂဇင်းစောက်တယ်အဲအေးပြီးပါပြီးပါဟဲပြီးပါမဂ္ဂဇင်းပေါ်တော့ပြီးပါအေးကောင်းပြီငါမြင်မြင်သွားလို့အေးအဲ့ပြီးပဲမဂ္ဂဇင်းတွေကဓာတ်ပုံတဲ့အပြစ်မပေါ်ပြီးတော့နုဖတ်ဤဆက်နေတာပဲဟောတော်ပါသေးရဲ့ညီမမသိအောင်များဘယ်သူကဗီဒီယိုကိုရထားလို့ယနေ့ကိုထိတ်ကနေဖြစ်သွားဟာသူပဲသူပဲအဲ့ဒါအေးဘောင်းနဲ့ခြားထားတာအေးအခန်းလေးကဟာနေလို့ရဲ့ဟုတ်ပြီမပေါ်ဘူးဟိုမပါရီဆောင်မသိခင်ဗျာဘာယုံနေမှမသိရယနေ့မှာထိတ်เสียမလို့ညီမကိုလေဒါနဲ့ဟိုညီမမမြင်အောင်မယ်ညီမအသက်ဘယ်လောက်ရှိလဲ16နှစ်ပြည့်ကိုနှစ်ရက်လို့ဒီနှစ်ရက်တော့လူသေးတယ်ဟဲ့ငငလေးပဲရှိသေးတာပဲကြည်စမ်းမထင်အောင်တော့ကိုလေဟာရညီမကိုလေတွေ့တော့စုံလုံးလေးမလေးသူကအခန့်ညာနေညီမဘာစားခြင်းလဲဘာလုပ်ခြင်းလဲပြောအမနာနဲ့နော်စမှုစားစားခြင်းစမှုစားအေးဘောတော့ကလည်းသူကလပိတ်ဆိုင်စမှုစားပြောတော့ဘာလို့ပြောနေမှမသိဘူးတိုက်ကျွေးလိုက်တော့ခါလေးလပိတ်ဆိုင်စမှုစားဆိုတော့အကြီးအကျယ်ကိုကျွေးအောင်မကြိုက်တဲ့လောက်စာလာလိုက်ခဲအမေဘောစားအောင်ပါဟာလေဟာလေဟုတ်ကဲ့စမှုစားမမလို့လားဝေးသေးကျမစမှုစားဆိုမောလုံးလို့ဩဟဲ့အဲ့ဒါဒီကြကိုစားမှာဟော
ลูกอ่ะง่ายๆเอาไม่นี่ล่ะရှင်ပါစကားပြောနေရတယ်ဟုတ်လीဟောမဟုတ်ပါဘူးညာဟိုကွာဟိုစုံစားမမအောင်ဆိုတော့လေစေတနာနဲ့အကြွေးများစားမလာမေးကြည့်ဒီမှာရှင်အကြွေးကိုရှင်ဖတ်ရှင်ပြန်စားဟင်မဟုတ်လीအဲ့စင်မပြေဘာမဟုတ်ဘူးကိုမကြိုက်ဘူးလို့ဟုတ်ကြောင်းနဲ့ဘာမှမသိဘူးဟမ်ထားအော်တုံးခါဝဲကွာငါရေးကြီးစကားတော့မပြောလိုက်စုံစားရေးအကြွေးရှုပ်နေတယ်ဟုတ်လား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  โอ้ยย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 ย
哦，都怪我没提起你，哎呀！不啦，我不能了，我跑，啊，我，嗯，我不理解，嗯。哎，来姐姐，哎，啊，我这边没有，哎，我不要拉布啊，我不。 เมียเลยว่าดูเพี้ยนเลยพี่เนาะตลอดเนี่ยเนี่ยก็ไม่ได้กว่าเมียก็เลยเดียวกูอีจากูซ้ำมาแล้วตัวกูตัวมีแล้วตัวป้าไม่ยังลุไล่ดามไม่ตัวกันก็ยี่ลิตรกูเมียเลยอะไรกี่กิโลเมตรไปก็ไม่เลยมาตั้งแต่เล็กลิตรกูมีเลยเอ้ยเอ้ยใครพี่คนนี้จ้าโอ้จะน้องพี่เราจะไปเส้นสายอีจากูเลยพี่เอ้ยเลยไม่รู้อีจากูมีโอเวอร์พี่ว่าอีจากูสมาร์ทดาลูดงงพี่สิวะเนาะมาตั้งแต่กูเมียเมียมาถ้าเมียก็เลยสุดามูเลียมูดัดเลย เอจูเลยจูดัดเลยเอตัวเราเป็นเด็กใจพี่ไปเสียลูกจ้าเรามาส่วนเราข้ากันดีดีเนี่ยนะดาวเว้ยอือชิคกี้พายรู้ซาอะซาเลยซาเลยเด็กคนนี้ซาซามาสิใจเดียวซาดีมั้ยไอ้เกี้ยนเนี่ยแบบเดิมบ้ามากกว่ามาปูเนี่ยหรอไม่เอาเงินเบี้ยวเลยเขาไม่เอาไอเดียของเราสิหรอเบี้ยวงั้นมาไม่ใช่เสียเลยเอามาสิโอ้ไม่ใช่เรื่องเงินเบี้ยวนี่เลยเอามาไม่เบี้ยวงั้นเอาละดีที่ข้ากันเด็กคนเบี้ยวมาไอเดียบ้านเดิมมาไม่ไอเบี้ยวจริงมามันเ
ปากูนี่ตองน่ะสิฮะล่ะปากูนี่ตองน่ะแล้วเปล่าซังเอาปุบไปอ่ะมาปุบไปอ่ะอ่าเมียตัวว่าแล้วกว่าดีอยู่ไอ้จังมาปุบไปเลยสิจีดิไปเล็บนี่ถั่วละมาบ่กว่าเมียอ่ะเสียเลี้ยงเลยยีซี้ปุบยอดดิมาตัวว่าแล้วกว่ากูไม่อยู่แล้วจีซี้ดิไม่ติดดอกบ่กระโดดปุบมาเนี่ยกระโดดบ่แหละกระโดดกว่าเนี่ยมาลงมาเอาปาดิเปียวนี่จ้ะโหไม่ปุบไปอ่ะมาซูจรหัวปุบดาเปียวเนี่ยเลยอะไรเนี่ยอะไรเนี่ยเปียวดาบ่ ดีเจเนาะอ๋อดีเจล่ะแม่เนี่ยดีเจเราไปสิบ่เลยกูบ่ลงมาเลยครับผมอ่านี่ตรุกกะกะมาเลยเอ๊ะกะมาเอ๊ะไลท์เดมิวสิกมิกเซอร์มาปุ๊บมาอะล่ะตัวอะราซุนเนาะปุ๊บมาเลยปุ๊บตัวบาดีตะกอนยางาก็ไม่มีซ้นนี่เมียวนล่ามาล่ะลูกเปียวนี่ล่ะเค้าไม่เอาอะไรดีเซ็งเนี่ยมาเปยมาเว้ยถ้าเต็มไม่นี่สิเหี้ยสิตุจีมาบังล่ะติ๊ดเหรอตู่ตองตะเอ็นเต็ดอ่ะงาแลต่ายไปเต็มมาบ่กว่าแม่เนี่ยเมงโหงาเปียว
ောင်းမေတော့မဖြစ်နိုင်เนาะဒါမင်းကိုဟပေးလိုက်တာပဲဖြစ်ရမယ်ကျွန်တော်တမ်းပြီးဝင်ရောမယ်တိုင်းမင်းထိုးပလိုက်ဟာပုံလေးပေါ့ပပယ်လို့ပြောတကောဟမ်ပပယ်လို့မဟုတ်ဘူးမင်းကခေါင်းဝင်ကိုစမ်းလေတခါလေးတိုင်းမင်းပြစ်ချပလိုက်တော့အာအဲ့ဒါဆိုတော့ခမရသာချိန်ဆုံးပြုတ်ဝင်လိုက်ပြောကျွန်တော်ဝင်ဘာလို့လဲမမကျော်စုလူကောင်ဆိုလို့တော့မင်းကရောက်ကြာသလားလို့စင်စီးပြီးဓာတ်ရံဝင်ပလိုက်မယ်မင်းအာကျော်စုဘာရောလို့ဘာတော့ရောမင်းကလေဒီမှာငါမင်းကိုပို့ခိုင်းတာမဟုတ်ဘူးငါတူကိုပို့ခိုင်းနေတာငါပြောနေတဲ့စကားတွေကထောင်းတန်းနေတော့မင်းရေပေါ့ပေါ့တော့မလုပ်နဲ့ဟုတ်ဒီမှာငါတူမင်းကငါပြောမယ်ဟုတ်မင်းဘာလို့ရမလဲဆိုရင်မင်းလို့ရမှာကမင်းနာမင်းနာရစ်ကူလို့ရှိနေပါပဲမင်းနာမင်းနာရစ်ကူလို့ရှိနေပါပဲနာနာလေးကြည့်လိုက်ရှုပ်လေရှေးရှေးသတိလို့ကြည့်ခဲ့ရစ်သူလေးဖြစ်ဖို့ကိုယ်လေးသိပါချိုးလေးပြောင်းတဲ့ဒီခွန်းဒီနေ့လေးစိတ်ကကြွပါဓမ္မတေဘူးမင်းငါဟာပြတ်Hey
ကျွန်တော်အခုအဲဒီမှာဒီကြီးကွန်ထရိုးလေးယူလာတာဟုတ်မဆန်လို့တာဝန်ကြီးတော့ကျွန်တော်တခါလည်းမိတ်ဆွေလို့ရတယ်လုပ်လိုက်ပါဟုတ်ကုတ်ဟုတ်ဒါပေမဲ့အရာရန်ကောင်းတယ်ဟုတ်ကြီးကွန်ပါဆိုကျွန်တော်ကသူမျိုးစနစ်တူโอเคနေရတော့ဒီကောင်မျိုးစနစ်ဝင်လာလို့ဆိုကျွန်တော်ကဝယ်အကုန်ပြတ်ကုန်တယ်တာယာငါဘာသိလို့နေရဘာရှောက်ဝင်ပြောနေငါကဝယ်တဲ့ဆန်းကြီးတို့တကောအခုညောင်းတာတကောကလည်းငါ
ไม่จี้อ่ะกากั่วเป็ดตัวมาแท้กูไม่รู้ลายบ่ปูป่องเนาะบ่รู้เลยยินเนี่ยมาช็อตดีกว่าชื่อเลยสู้จริงเปล่าไล่ป่อว่ะเฮ้ยบ่มาช็อตไม่ใช่เฮ้ยว่าโปรเฟสชั่นแดนเซอร์นี่กว่าเฮ้ยว่าแดนเซอร์ปัดไปไม่แทบปูหน้าเลยเอ้ยดูกากั่วมีว่าแหละไม่ได้ดีจริงเลยลงมาไล่ไม่ผ่านน่ะงากูเปล่าเนี่ย ถ้าเราตายยังมีเลยกว่าเอ๊ะทำไมแม่ตายยังแดนเซอร์ส่วนกว่าดีเจอนุบิญญาสักคนเราเสร็จเสร็จเลยถ้าเจ้าเนี่ยอาดลูกเขาอนุบิญญาเอาปังชาทาลูกไม่ยากตายน้าเลยเฮ้ยเฮ้ยไม่เอาไปแล้วเฮ้ยเฮ้ยตายใจตัวอยู่เลยอะเฮ้ยตายอะมาเจอเลยเลยนิมิตสักก็ไปหาเขาว่าสัมโหบุญเนาะนิมิตสักก็ไปหาลูกงาเบี้ยนี่เนาะงาสก้าวน้องเขาไม่เบี้ยว มาเปลี่ยนเสียไม่รู้มาเสร็จหนูไต่ไม่ไทยไหนสรุปโควิดเลยจ้าสุดเลยจะเปลี่ยนไม่ยอมอะไรๆงานเราเปลี่ยนไม่เปลี่ยนก็ต้องมาว่าไงเอ๊ะสิบาทชัดเลยอะมาเสร็จพี่ติ๊กชิดได้ดาวลงดูบ้ากูยุ่งใจเสียไม่รู้โอเคงั้นสามเลยตุ้ยพี่ปกุลเต็มมาจูเลียเปลี่ยนเป็นกว่านี่นี่เลสิกกำจุบ้าจะมาเทบุ ก็เนี่ยยังไม่รู้ชอบชาชีวิตเขาเพราะเสียงเขาเป็นแบบป้าเดี๋ยวทำไมมาสั่งต้นต้นนี่เนี่ยอะไรจ้ะทำไมมาสั่งโน้ตไปตีเอาก่อนน้องสั่งแต่แกรู้แล้วถูกต้องคุณจะเอาอะไรมาเนี่ยมีอะไรจะใส่ชีวิตเราได้ทันไหมชอบเฮียว่าดูว่าทุเรศจ้าเราใจใจกับว่าเด็กเกาหลีจีเนี่ยภาษาอะไรเนี่ยตอนนี้เกาหลีกูเปียสีกงอ่ะมาสั่งมาด้วยสั่งมาแบบนี้มาดูแลกูดีมั้ง ไม่สามารถเลยสามารถเลยมาดูแลกูดีมั้งโอ้ยได้แล้วไม่ได้กูดีจีบงูเชี่ยวอะไรอ่ะงั้นเราเลิกกิจการไปมาสุดดีกว่าอะไรอ่ะมีหน้าสีบิลล์หรอใช่ไหมไม่ใช่ไปทางไหนก็ไม่รู้ไอ้เจ้าไม่พิจิตรข้าวเราก็ทำไม่ได้ใช่อ่ะไม่ต้องมาจีอ่ะคุณจะรอเต็มหัวเดียวเนาะจ้าไม่ได้จีมีเนี่ยช่วยเราคนเดียวแต่ลูกจีแค่นี้อ๋อไม่ไม่ไม่บ้าไม่งั้นเราเลยจ้าว่าไม่ต้องไปเลยเนาะไม่เอาเลยไม่เปลี่ยนจีแล้วไม่น่าเลยไ
ကိုလည်းပြန်ရှူကြည့်လိုက်အောင်အတွင်းကလေးစာပြုတ်နားဟောင်းနေတာဟုတ်ဟောနူးသားမအောင်မင်းဟောက်ဖဲ့နေဟာဟာရတယ်လေဒီညမင်း KTV မသွားရတော့တာမှဟာဟာလကားစားပါဟာကြည့်စုံတငယ်ချင်းငါအဲ့လိုပြောပါမလားကြည့်ဒါဆိုငါတို့ခုမေးမယ်မနေ့ကကိစ္စမှာငါလွန်လာလားဒါမှမဟုတ်ဘက်ကတစ်ဖက်ဆောင်နေငါ့ကိုလောက်တာလားအဲ့မင်းBye.
ไปฉะนะดิกะก้าวมาเลยเนาะเอ้ยว่ะเอ้ยตูจောက်ตัวมาอ่าเอามาเค้าเนี่ยผัดเลยอ่ะเฮ้ยหมูดิงาหมูดิงาหมูดิไม่รู้อ่ะมันเอ้ยหมูตัวเราผัดเลยอ่ะมาเอ้ยไม่รู้อ่ะมาเอ้ยว่ะเอ้ยยังนั่นน้อยเลยใช่มั้ยตูจะเอาป้าเอาผัดลองไม่ได้หรอกไม่รู้ดิไม่เลยเล่าดิเลยมาผิดบ่กูเค้าเนี่ยอ่ะเจ้าหลุมนี่นั่นลงเนี่ยตัวไม่เป็นหลุมเลยเค้าเนี่ยเปล่าตัวผิดตัวเลยเว้ยฉะเอ้ยอะล่ะส่วนตูนั่
เอ้ยเฮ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 ้ยเ
မင်းလေတကူလားအဓိကနော်ငါပါပဲကောင်မလေးအဓိကနော်အေးပါကောင်မလေးကိုငါကြောက်တော်လို့ဟုတ်ပြီဆက်ပါဆက်လားထိစားပါနော်အေးထိစားလို့နော်အေးပါမနဘာတိုင်းလဲဝါဟာဘာတိုင်းလဲဘာမမဟုတ်ပါဘူးငါတရားလည်းမကြောက်ပါနဲ့ဝါညီမကြောက်တယ်အမမဘာတိုင်းလဲငါတရားလို့ပြောတာညီမကြောက်တယ်ဝါညီမဘာမလို့ဘာမလို့ညီမကြောက်တယ်ရှေ့ကစလို့ပြောနေဟုတ်ကဲ့ညီမဘာမလို့ဘာကြောက်ရမလို့ညီမမကြောက်ဘူးဟုတ်လားဘာဖြစ်တာလဲညီမကြောက်တယ်ညီမကြောက်တယ်အမေကြောက်နေလို့ပုံလေးအော်အေးရရဘာမဖြစ်ဘူးအကိုရှိတယ်အကိုရှိတယ်အကိုပါလေကိုရအကိုပါလေဟာနော်ကြောက်နေဟာအာမဟုတ်လေဟိုတုံးခါဝဲကိုကိုရကြာရှာရှာဖြစ်ပြီးတယ်လေအဲ့အော်ကြောက်ဘူးလားကြောက်တယ်ကြောက်ပါတော့တုံးခါဝဲမင်းကိုမင်းနေတာမဟုတ်ဘူးဘယ်လောက်မေးဘယ်လောက်မကြောက်ဘူးလားဟောကြောက်တယ်များအောင်းမဲ့နေလားတရေအဆုပ်လို့ငါနဲ့တွေ့မယ်ဟာမဟုတ်လေရာဟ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 ဲ့ကောတော့ဟုတ်တယ်ဟဲ့အားလုံးဘာလို့လာတော့ဒီမှာလဲအားနေကုန်းနေတော့ဩငါဒါလေးကောက်တာပါဟောဟူဟွာလေးဟိုခေခေခင်းလို့စားအဲကျွန်တော်ဒီရောင်ရောင်ဒီချောင်ချင်တာမဟုတ်လားဟာယုံမမြင်ပါဘူးမဟုတ်ဘူးလေဘယ်လိုချုံမလဲမထွင်ဘူးလေပျော်စေပျက်စေဆိုပြီးတော့ပျော်စေခြင်းလို့နောက်လိုက်တာညာဘိုင်းဆိုဒီလိုဖြစ်လို့လူလိမ့်နေ
哎，我，你老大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 ，你
妈，怎么了？不要，不要！我妈怎么变了？不要！哎哎，老板，老板，先生，老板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 
哦，对，哦，那啥，你看几家？哦，好，几家嘛，多少？啊，听话不多就行。你看好了，学员们，各位早来领导。哦，那啥，我吃的，哪里？ 啥地方呢？啥地方你不要来了？哦，好，我阿婶生意不大家的呀，今朝来家家先拉门路的。哎，咱们不，你那不啊呢？你那不的？咱们没那不啊？哦，好的。 这那我还没搞哪个呀？录音表吧，差的，把我收录进来。就用过了，好多遍了。那你变了干嘛了嘛？哦，哎。差的表嘞，你那不来是吧？把我们那不？哦，把我们了嘛噻？但那才谁到不来了？到了。他就到了。啥时候呢？谁到不去帮我？ 哎，俺那票真的，俺就马上就到位了哩。俺们几时一查的，马上就咖啡店都关了票了。咖啡店马上，马上就票一样嘛。该叫人嘛？这跟我把路拉米那不一样。哎，干啥？俺要没地的骗你一个。嘿呀，没路没有呢。 没路我没路没有，不过看那问那个嘞呀，不路啊嘞，比较没熟嘞，看那车吧。不要胡搞嘞，没那不的是咯，怕你嘞，怕你屁股那嘞。表吧没搞，表吧没，没那的裤子是呗。给俺说说，这公巴路阿拉到没那不呢呀？哦，这公巴叫没那不呢嘞，说了。哎呀，妈妈生气的，是不是咖啡没吃？嗯，一下子就弄两滴倒酒啊。赶紧拿出来。 没那没那，一滴苦油洗的马背，没那没那，一滴苦油洗的马背，人哪里记得有谁？谢谢上帝的恩典，一度的拼搏苦的颠簸。就为了表达你话，你的脸色高举吧，这么在乎没人啊，别的那。阿福，下苦了，来掉掉脸，人民都想找借口，我谁也脱离不了。
ကိုမကြည့်နဲ့တော့ဘွာအပင်ကိုပဲခိုးမလို့လို့အသီးကိုပဲခူးစားတော့မလို့လေဒီကောင်ဘာလို့မလဲအဲ့လိုတိုင်းလုပ်နေလဲဒီကောင်တပောက်ရေးချင်လို့ပြင်မှာပေါ့တာရရလူပိုးလည်းကြည့်ပါလားမမရရေးချိုးပြန်မထားဘူးအားမပဲကူတော့ငါရဲဝံအားမခံဘူးဒီကောင်ကြိုက်တဲ့ပုံစံနဲ့ကအားမဒီကောင်ဆင်းနေအောင်မထဲဟုတ်ပြီလေထားပါတော့မမဆန်မမဆန်တဘောထားတော့ငါလည်းပဲကြည့်ပါမယ်အိုင်မဲငါအထင်ပြောရမယ်ဆိုရင်တော့တကွန
ပြီးတော့ပွင့်လာဘူးပြုတ်ပြီလေကွာဒီကောင်ကနှစ်ပတ်တစ်ပတ်ရဲ့ကိုခွေးစင်းနေတာဖြီးကရှင်းနေတာတော့ကွာဒီကောင်ကတော့ငါတက်မိတော့လေကွာတက်စရာမတော့ဘူးဒီကောင်ကချောင်းသာလွင့်အောင်လို့ကွာမြန်မာပါကွာไอเดียอไมซ่าอีกเกဟုတ်ပါပြီအဲ့ไอเดียอไมซ่าရောက်တော့တော့ဟောနားနဲ့စကားမဆွမေးအောင်မယ်ညကြမင်းมาဆက်တော့မှာဩသွားပါတော့มาဆက်哦 KD ဒီတော့တခုတော့ကွာငါတို့လည်းခေါ ਉ တော့ဩမြန်ညီကိုချင်းပဲခေါ်တော့မဟုတ်โอเคလေဒါဆိုမင်းငါကြတခုပဲနေဒီနားဟုတ်လားအမြိုက်ကြလို့ဆင်းတယ်ကဲဒီနေ့ကတော့မင်းတို့ငါကြပြတပုတ်ရွတ်ပြနော်ဆရာလေးတို့ပါပါပဲဆရာလေးအောင်ကဝိတုလုံးကြီးတွေကိုရေးတာကဗျာနဲ့ပါဆိုင်လို့လေ။အော်မင်းရယ်ကွာဝိတုရေးတာလေရေးတာပေါ့။အဲ့ဒီဝိတုရေးတာညားသွားလို့ရှင်အာယုံကညောင်းသွားရော။အဲ့ဒါအပြောင်းလဲလေးဖြစ်သွားကဗျာလေးပါလေဆက်ရတယ်။အဲ့ဒါကဗျာဆက်ထားတာ။အပြောင်းလဲဖြစ်သွားအောင်လို့။အေးပေါ့ပြီးရောအဲ့ဆိုလဲနားထောင်မယ်လေ။ငါချက်ယူမှာ။အာယုံပါပါ။အေးမင်းတို့ကလည်းကွာအိယာဘုံမလုံးလို့ကွာဒီလေ။ဟောလို့လား။အဲ့မင်းလာမဆွဲတော့ရော။ချစ်ကြတယ်ရေးတာနားထောင်ချစ်ကြဗျာတန်တန်လေးဗျာကဲပြောမြန်လေရေရေရေနားလေကဲအားလုံးခံစားနားဆင်ကြည့်ကြပါခင်ဗျာလာရောက်ဘူးကြီးကိုယ်တိုင်လေးနေတယ်ဟာဟာလေးမမဒီချိန်မှာတော့ကော်ဖီလာဖို့ပါကော်ဖီခမအောင်တော့ဟုတ်ပါဘူးရဟိုမမဆန်ကကိုယ်ကိုယ်လို့ပို့ပြီအာကျော်စိုးစိုးတော့ကော်ဖီစိုးစိုးတော့လာထားမယ်ဆိုင်ပြီးသားပဲငတ်နေပြန်ပြီဒီမှာအမလေးသားကြီးနေရတယ်မှာအေးကိုကျော်သူတော့ဆောင်အောင်အားတက်ပြီလားအကဲရတော့ဆောင်ပါဦးဗျာ။အော်အေးရုံးမယ်ဟုတ်ကဲ့။ကေရောမင်းတော့ဘော။အော်ဟုတ်ကဲ့။ဒါငါဟာဟုတ်ပြီတော့။ဆန်းဒီဟောကဘယ်တော့ဒါသာအဖွဲ့တွေရတယ်လားလား။ဟုတ်ကဲ့ဗျာ။ဟုတ်ကျောင်းနေမှာဒါလို့ပေါ့။ဟုတ်တာရ။ဟုတ်။ဟာကျောင်းနေမှာမြန်မာပါ။အော်ဟုတ်ပါရောဟုတ်ပါရောကဲ။ဒါသူတို့လည်းမင်းတို့ဒီနေ့ညတော့အငယ်အခန်းကိုရောက်တော့ရောက်ခိုင်းပေါ့ကွာ။ဂျုံတော့ဂျုံခဲတော့အင်္ဂယ်ရောင်ဆက်ထားတဲ့ကြရားလေးကိုနည်းနည်းလေးနားဆင်သွားနိုင်အောင်အသားကြည့်လိုက်နော်အင်္ဂယ်ရောင်ဆက်ထားလားအင်္ဂယ်ကြရားဆက်တော့အာကြရားဆက်တော့ဘောငါကြိုက်တာရှိတော့အကြိုက်တူကြီးဟုတ်လားဟုတ်ကျွန်တော်လည်းကြရား crazy ဟုတ်လားအာရှင်ကတော့ဒီလူနဲ့ကြားလို့ပါဗျာအော်မလေးဗျာကြီးစမ်းဒီကလေးကငဲသားငဲတာတော့ကြရားတို့စားလို့ကျွန်တော်ဒီကောင်ကြိုက်တတ်တာပဲပစုံမင်းကလော်ဒူလူလော်ပဲဟုတ်ပါပါဗျာပစုံတော့အင်္ဂယ်ဟိုကြရားဖတ်တယ်ကော်ဖီကူလေးတောက်လိုက်ပါအေးသားမဆီဟုတ်ပြီဟုတ်ပြီကျေးဇူးပါအားကျေးဇူးပါအေးကိုလိုလိုလဲတော့ဟုတ်ကဲ့ဒီမှာအဲ့နဲ့တော့မဲတော့
ีกับยาเนี่ยว่าดิลูกีกับยาพี่บอลาราลีบอเนาะตู้เนี่ยเย็นดีพี่พี่บอลาราลีโออังเกยองเปียวเปียโอ้กีกับยังมาข้าวเลยอ๋อโอ้โอ้ข้าเลยดิลูกโอ้มาม่าสันอ่ะดูดิคนดูด้วยข้าเลยยาดาลีบอเนาะชอบโอ้มาม่าสันก็เลยโดดาราเปียวอีมาม่าเยกาแฟเว้ยกดกดใจเด็ดไอ้มากงว่าพี่โอ้ฮ่องกงโนมาเป็นนี่ก็งั้นๆก็พี่อ่ะดิโยยะเจ้าตู้ดีกระเบียที่บ่อล่ะลีบ่ว่าจิ้มไปตอกค้าเลยจิ้มไปตอกเนาะโลกค้าเนาะอ๋อแข่งค้าและค้าเลยทําไมตั้วเลยโจนี่เนาะทําไมโจนี่อังเกยงโจดาดินาเราบ่ดีกระเบียนี้ผุบ่อล่ะเราบ่ยอมจะไม่รู้ว่าอะคุณโนญาญูเว้ยอ๋อนี่ตาโลกค้าล่ะเนี่ยอ่ะเมียทุกข์ว่าไปกว่าโอ้น้องตะขวดจ๋าละงาชูชูนี่โผล่ไปเมย์ดิขวดดอตะญิขันตอกเลยคลีนี่ลาปู่ดออ้าลาเสียตอกดิห่องงาเนาะเออตอกซอตอกซะมากว่าอืมเอ้เนาะนี่ลาเนี่ยตาตาโอ้ฮ่าเจลีเนี่ยวนหยังข้าเนี่ยป้าเนาะอ๋อหมูพี่ก็พี่ตอกละยัดตอกนี่ตะลูกเว้ยเว้ยเนี่ยแกนี้ซะมาคลีเนี่ยงากระเปียงขันซ้าเจนนี่จ๋าพี่แกน้าเซญญากว่าลวนยิ้มกูไม่ยกดอเนี่ยงาชุบแกมั้ยชุบแกชุบแกโอ้ยเอาโซโซเนี่ยแหละกว่าตั้งอย่าเลยช้องซุบอย่าเลยเนาะเนี่ย96บาซုံးนี่คนตะลิ่งขาดป่ะไม่ซื้อมาไม่ซื้อมาป่ะงั้นเอาเนาะกูมวยไล่กูยีหลวนนี่หว่ามวยซาเมียนนี่เนี่ยผิดเยเล็กๆนี่เนี่ยกูขออยู่นี่ดูเว้ยกูคันล้าอ่ะแหละกูคันล้าจริงๆนะกูป่ะแกแกเสียเลยอ่ะไอ้เราเลยตั้งอย่างนี้ไอ้ฉินเนี่ยเลยอ่ะคันนี้เอาไว้ละไอ้หลอดก็ละอ้าไม่ละเนี่ยเออเมื่อจะมาทํางานดูอ่ะแกไม่รู้ตะเก้งน้าจะเอาน้ําบ่ทําในดิกอนี่ก็ทําน้ํายาเลยนะไอ้จ๋าไอ้จ๋าไม่รู้น้ําบ่ทําอยู่ดิมาเปียกตาเลยอ่ะอะไรอยู่ล่ะเออเสียอยู่ป่ะฮะฮึพอรู้ป่ะอันนี้ล่ะวิววิววิวิจะเสียอยู่เอ้ยหยุดได้มั้ยหยุดอ่ะกันหน่อยกันหน่อยกว่าอยู่เนี่ยเอาคุณมาช่วยกันจริงๆเอาลงมาซะแล้วนะเอาไว้ก่อนแล้วให้หน่อยอาก็ไม่พอใจแกดิห้ามแกบ่เว้ยว่ะห้ามแกห้ามไม่ได้แล้วมันลืมขึ้นละเลยว่ะพอตั้วบิตั้วบิเดี๋ยวห้ามแกห้ามไม่ได้อาจารย์มาไม่ชิดหรอกฮะจรุไม่ใส่หรอกมันจะได้ห้ามไม่ได้หรอกฮะก็บิก็บิไอ้เมียไม่มาเอาเงินน่ะลงช่องตาเล็กสองวันแล้วรู้มั้ยฉันได้ป่ะน่ะที่เอามาหัวเราไม่ชิดหรอกเออเบ้ตะกูอ่ะตลอดที่วนๆว่าละเลยว่ะตั้วบิชิดอ่ะอกเปียวดีกว่าเดี๋ยวน่ะเยสกันตัวอมุพ่นป่ะเนี่ยเยสกันตัวอมุพ่นน่ะนานมาอยู่ซุงကျွန်တော်တို့မန်နေဂျာကိုသိပေးမှရပါဘော။သူရှိမှာ CCTV ကင်မရာရှိတယ်ဆိုကျွန်တော်သွားကြည့်မယ်ကြီး။ဒီမှာမင်းမနေ။ဒီကိစ္စဟိုတယ်ဝန်ထမ်းနေမှာတာဝန်ရှိတယ်။အဲ့ဒါဆိုလည်းလုပ်မန်နေဂျာစီသွားမယ်လေ။ဟုတ်ကဲ့။ဒါတော့ပြန်ပေါက်ခံခဲ့လို့။ဟော။ဒီမှာသွားပြီ။တကောတကောတကော။နှစ်ပေါက်တစ်ပေါက်ရိုက်ချင်တယ်ကွာ။အခုတော့ပါတတ်နိုင်သေးတယ်ကွာ။ဟော။တခန်းလုံးရှိရပစ္စံတွေပြောင်းမှာတော့တကွန်တော့အုပ်စုရန်ကုန်တက်ခေါက်ဖို့ပဲရှိရတယ်။မဟုတ်ဘူးလား။ဒါဝေါ်မြေမှာလူဆိုတာဥမတောင်မှာတီလားဆောင်လို့ရတာကွာ။ဘွားမရှိပဲဝီလိုလိုမြေအောင်။ဒီကောင်ကမွေဝေးဟိုမှာလည်းပဲလာပြချင်တဲ့ကောင်ဆိုတော့ငါကလည်းဝေဝေးမဲတီအောင်လို့ငယ်လေးကိုတက်ပေါက်ပြလိုက်ရတာကွာ။ဟာဟာဟာ။အေးအမအေးသာ။ကျေကျေမင်းတို့မြန်မာတားကွန်မြတ်စင်ကပေးထားလို့လား။အဲ့လေကြီးကြညာဝင်နေတယ်။ခုအခုကငါပြောတဲ့စကားမြို့တေတေချောင်းတော့ပြောပါဦး။ဟောကွာတဝဲသားစကားအဘူဘီတတပြော။ဒီမှာအဝဲခံနေတာဖင်းဟုတ်ဟုတ်ဘူးမမဆာရေးကြည့်ကိစ္စရှိလို့မင်းတို့နဲ့ခေါ်ခိုင်းလိုက်တာမမဆာဟုတ်တယ်ကြာရဒါရှော့ကတ်ကိုမမြင်ဘူးဟာလူဝပြီးပြီကွာဒါပဲပြီးပြီးထွက်လိုက်တာကောင်းတယ်ကောင်းတယ်ကွာအဲ့လာမမဆာကျွန်တော်တော့အခုချိန်ကြီးမနဲ့ဆာမဆာဖုန်းတော့ပေါ့ဖို့တော့ရှိမှန်စီပုံပြောင်းသွားတယ်ဒီမှာနဲ့တာယာဖို့တော့လာပြေးကြလို့မဆာမယုံဘူးလားကျွန်တော်တဲတဲ့ဟိုတယ်မှာတော့ CCTV အကုန်လုံးတာထားပြီလားမှတ်တမ်းနေရှိတယ်မဆာမယုံလိုက်ကြည့်ပါဗျာကဲရှင်တို့ပြောသလိုပဲညီမတို့ခိုးသွားတယ်ပဲထားပါတော့သူတို့နဲ့အခန်းထဲဝင်လာတာရှင်တို့မသိအောင်ရှင်တို့ဘာလုပ်နေလဲပြောပြလိုက်အဲ့ဒီလိုပြကျွန်တော်တို့တောင်းမဲ့ကော်ဖီလေးကိုညီမတို့ကအေးဆေးတွေထည့်တယ်အဲ့မှာကျွန်တော်အားလုံးလည်းအေးဆေးအရှင်နဲ့အယူကျိုးပြတ်ဖြစ်ပြီးတော့ညီမတို့ရှင်ကလှုပ်သွားကြတယ်
တာယာပြာပါမဆန်ညီမဟုတ်ကဲ့ပြောပါမမဒီလိုအပြစ်ဒီလိုသိရတော့ညီမတို့ဘာလို့မင်းလို့လဲဒီလိုအပြစ်ကိုတကယ်မသိတာလားတမင်မသိကြအောင်စောင့်ရဘယ်လိုဒီပြစ်ကိုလုပ်လဲဗျာကျွန်တော်ညဆော့ဆော့အိမ်ရောက်ဝင်တာပါကျွန်တော်တကယ်ဘာမှမသိပါဘူးဟာအမမမဟမ်ဘာမှမသိဟုတ်လားအမလေးမင်းပါဇာကပြောထွက်တယ်ဟမ်လူလေးတွေကြည့်တော့ပျောင်ပျောင်ရောင်ရောင်နဲ့မင်းအဲ့လိုတော့မျက်နှာပြောင်မတိုက်သင့်ဘူးနော်သူတကယ်ဘာမှမသိတာပါသူတကယ်ပြောနေတာပါဗျာဒီမှာသူတို့တောင်းတဲ့ကော်ဖီထဲမှာအိတ်ဆဲထည့်ပြီးတော့သူတို့အခန်းထဲပစ္စည်းအားလုံးခိုးကားလို့ပြောတယ်ကဲဘာကြီးနေနေလဲဟာမမဆရာလည်းမြမမအဲ့လိုအောက်တန်းကြရအချင်းမယုံရှိပါဘူးအော်အဲ့မင်းအောက်တန်းကြရတဲ့အချင်းမို့လေနော်အောက်တန်းမကြအောင်မင်းအထက်တန်းကြရကြလုပ်သွားလို့ငါတို့ရှိတဲ့မြန်အကုန်လုံးပြောင်းသွားတော့ခင်ဗျားဘယ်လိုပြောနေရလဲလူဘာတည်းအသေးလေးမလို့ပြန်တရားဆွေးရပါဟာဟာတခုကလူပြန်ဟဲ့တယ်ဆိုတာဒါမျိုးဟင်မင်းမလို့ပြောထွက်တယ်ရရရရမပြောနဲ့တော့ထားလိုက်ပါအေးမင်းတို့တရားဆွေးလို့ဆွဲဒီငါတို့ကလည်းဒီ Hotel CCTV ရအယုတ်တင်အားလုံးလိုက်တက်တယ်ပြအေးပြီးသွားတာနဲ့ရဲစခန်းမှာသွားပြီးအမှုဖွင့်မယ်နားလေကြားတယ်ဘုရားအဲ့လိုမျိုးမှနဲ့ဗျာညီမတို့ကအသက်နဲ့လူလောက်တာမဟုတ်ပါအရှက်နဲ့လူလောက်တာပါကဲညီမသူတို့ပတ်စံနေဘာမှဖွက်ထားတယ်လူတို့အပြစ်ကိုဝန်မခံရင်ပြဿနာကြီးပိုရှုပ်ပုံမှာနော်ကလေးနဲ့ပတ်သက်ပြီးမမဆန်အားလုံးတောင်းလို့ပါတယ်။ကလေးကစားချင်နောက်ချင်လို့လောက်တာနေမှာပါ။ဒီပစ္စံနဲ့ပြန်ရပြီဆိုတော့ကြီးတဲ့အမှုလေအောင်နေတဲ့အမှုကိုပပြအောင်မဟုတ်ဘူးမမ။ကျွန်တော်အခုကြည်ပေးလိုက်မယ်ဆိုရင်ဟာမင်းနေရတကောအပိအမြောက်လောက်လို့ဖြစ်သွားမှာပေါ့ဗျာ။ကျွန်တော်တော့လုံးဝမချင်ဘူး။ဒီအဲ့ဒီတွက်ကြောင့်လေသူတို့အနည်းဆုံးတော့ဗျာ။အချုပ်ထဲတော့ရအောင်ပို့အကြာပါတော့ကွန်မြန်မြန်သာရဲစခန်းဖုံးဆက်လိုက်အမေကဲကြောက်အောင်ညီမကိုချုပ်ရဲမပို့ပါနဲ့နော်မမတကောချမ်းမြပေးအောင်မမရဲ့တကောချက်ခဲရရဲ့အားလို့ကျမအမျိုးတောင်းမှန်ပါတယ်မောင်လေးရဲ့အဆက်နဲ့ကိုသိခါကိုထောက်ထားမြညာပေးပါလို့ကျမတောင်းဆိုပါရစေနော်ဟုတ်ပါတယ်ဟိုညီမကိုချုပ်ရဲမပို့ပါနဲ့ဟိုပို့ရင်ပို့တရားဝယ်ပို့ပါဟောကဲချက်တဲ့ချက်ခဲရလည်းဖြစ်ပြီးဆိုတော့ဒီဘာများဆက်ဖြစ်ချင်နေသေးတယ်ကျွန်တော်ဗာစလုံးချင်နေဆိုတော့ကျွန်တော်တော့တဘောသားကြီးကြီးနဲ့ပဲချော့ပြလိုက်ပါဘယ်လိုလဲခုမှပဲလုံးချက်အေးအေးကြားသွားအလုံးရောထပ်ကြောက်တော့ငါလုံးပြမယ်မင်းတို့ဒီလိုပဲလုပ်ပါဟာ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 မော်နီမဆန်မော်နီမဟာလာမြောက်တော့ဖိနိုင်နိုင်ကြည့်ပြန်လာကြရပေါ့ဟုတ်မမဆာတွေ့ဒီမှာ break out ဝင်လာတယ်လေ thank you ပါမမဆာရေချိုးနေမှာပဲစားတော့မမဆာအခန်းရှိတော့ချိန်ထားတယ်နော်ဟုတ်ကဲ့မမဆာဆိုတော့ကိုမေးကျွန်တော်သွားရင်တော့မယ် okay မမီဟိုနကောင်ပါလောက်ဘူးညတော့အစိုးရအိယာဝင်သွားတယ်အရင်လိုတော့ talking ပွားတော့ဒီကောင်နေသူတို့အဖြစ်သူတို့သိလို့နေမှာပေါ့ဟဲ့နှစ်ယောက်ပေါင်းလောင်းကြော်ဆိုတာဒီနှစ်ယောက်ကိုပြောတာဖြစ်ပါဟုတ်မဆန်တကောင်ကလေတဘောရကြည့်လို့တော်သေးရဲ့နော်မကျင်တဲ့လို့တိုင်လာတော့လောက်လို့ကျွန်တော်တို့ဖွဲ့ပဲတိတ်ခါကြအောင်ပါတကောင်ကလည်းမမဆာမျက်နှာကြောင့်ကြေးအေးပေးလိုက်တာလေနောက်ဆိုဒီမကောင်မလွယ်ဘူးဟုတ်တယ်ကျွန်တော်သတိထားမိတာကြာပြီသလားတကောင်ကလေမဆာကိုတော်တော်တန်ဆင်ကြည့်ရဲ့နော်ဟုတ်လို့လားမင်းမင်းကလေကျွန်တော်လူကဲကဲမညံ့ပါဘူးမဆာဒါဆိုရင်မင်းမင်းကမမဆာနဲ့တကောင်ဘယ်လိုမျိုးဟုတ်လေဘယ်လိုပြောအောင်မလဲဗျာပြန်သာပြောလိုက်ပါဘာမှအာနာမင်းနဲ့သူကြည့်ရတာမဆာကိုညာအဲ့လိုထင်နေပေါ့မဟုတ်လို့လားမဆန်ဟုတ်ရှင်လည်းဟုတ်မှာပေါ့လေလူဆိုတာဘူးမဆိုးမရဟာမဆန်လည်းဗျာမတင်မကြနဲ့ကျွန်တော်အသေးအောင်လုပ်နေရတယ်မဆန်တို့နှစ်ယောက်ကဲတော်ပြီတော်ပြီမဆန်ရေသွားချိုးတော့ပြီမဆန်နောက်မှဆက်ဆိုကြတယ်โอเคမဆန်ကြောက်ရတော့တယ်ပြောစရာလည်းရှိတယ်ဘယ်ကောင်လဲဒီမှာ
ရှင်နဲ့ကျမဘာစကားမှပြောစရာမရှိဘူးရှင်းသွားတော့အော်အဲ့လိုတော့မလုပ်ပါနဲ့ဟာကိုပြောတဲ့စကားလေးကိုခဏနင်းနေပြီးဆုံးအောင်လာမယ်နော်ရှင်းမလို့လူလေရှုပ်သွားတော့လို့ပြောနေလေမဟုတ်ပါဘူးလားဟုတ်ဟိုပါလေရတယ်ရှင်းမသွားရလေကျမပဲသွားမယ်ဟမ်ဟုတ်လားลูกๆน่ะลาด้วยมาไม่ติดพ่ออ่ะลูกดูว่าไม่ป่วยหรอกฉิ่นเลยนะฮะฉิ่นมาเจอเลยฉิ่นมาฉิ่นทาไปล่ะกูกูจะไปดีเยอะนะกูป่วยหรอกเลยซ้าเนี่ยไม่รู้ก้าวมีเลยอ่ะล่ะส่วนชื่อจะมาตะคาได้อภิเษกเปลี่ยนไปไล่มั้ยดีตะแตရှုကျမဘယ်တော့မှပြန်ချက်မှာမဟုတ်ရှင်းနေမှာမရှိဘူးအဲ့ဆိုရှင်းသွားတော့လေဘာဖြစ်လို့ကျမနောက်လိုက်နေတာလဲကိုကိုပြောတဲ့စကားလေးနင်းနေနားထောင်ပြောပါကွာကိုခုနောက်စကားလေးပြောချင်တယ်ကိုအချိန်တော့ပြန်လာတယ်ကုန်ချင်းလို့လေကျမရဲ့အချိန်လေးရှုပ်ပေးဖို့အတွက်ဒီချောင်းလာရောက်လာမှာမဟုတ်ဘူးဟုတ်ပြတော့ပြောနေလေကွာကကောင်ပြောရခဲ့နေနားအောင်ပြောပါကွာသွားတော့ဘယ်လိုလူလဲသွားတော့ကျွန်တော်ကျောင်းတော့နားအောင်ပါကွာအားပါအားကွာကောင်ကဘာလဲထပ်သွားကျမနားမလာနဲ့မဟုတ်ဘူးကျွန်တော်မှဘာဖြစ်ပါလဲထပ်သွားလို့ပြောနေတော့အနားမကတ်နဲ့အာမဟုတ်ပါဘူးကျွန်တော်မှဘာဖြစ်ပါလဲလို့သိချင်ပါတယ်ဟုတ်မင်းကလည်းရံမွေလည်းမဟုတ်ဘူးလေအခုလိုဒုက္ခရောက်တာမျိုးတော့အခုကုညီချင်းတော့အခုလိုဖြစ်တာရှင်းကြအောင်ရှင်းကြကြမှာအခုလိုဖြစ်တာသွားတော့ရှင်းကြမှာနားထပ်သွားဟုတ်လားထပ်သွားတော့ပြောနေနော်အာနားလိုက်တာကဲဘယ်တော့မှမုန်းကြီးနေလို့ရှင်းတယ်ကိုထပ်ပါဦးမလားပေါ့ပေါ့เมย์ป่วนน่ะชิโลเล็ดส่องป๊าไปบาสรุปเลยหลุดไล่ทีอะคันน่ะมันแลไม่เจอไล่ฮะหุตู่คันชิมาอุ้มเลยเอ้ๆดาสุดีคันฮะอะหุมาแลอุ้มเลยฮะดิคนตะยอกก็แล้วกว่าง้าออซ้าแล้วดิช่องตาแกนี่มาชิโฮเทลไหนมาอุ้มไม่ชิดาเว้ยกว่าฮะมาแล้วต่ายปากมากว่าเป็นทํามาเลยโจซออ้าวมาซะมาซะนี่ก่อนเนาะကောင်းပါရှင်ဘာလာလောက်တာတော့လက်ဆောင်လာပေးတာဟိုတကွန်းပေးခိုင်းလိုက်လို့ဟာခြားတိကကိုယ်တိုင်လာမပေးဘဲနဲ့ကိုကျော်စိုးကနေစင်လက်ဆောင်ပေးခိုင်းနေဆိုတော့ခြားတိနေမကောင်းဘူးလားဟိုကောင်းတယ်ကောင်းတယ်အခန်းမှာမမချာချာပဲဟင်းခြားတိကလည်းအရန်ကိုစတန့်ထွင်တာပဲလက်ဆောင်ပေးတယ်ဆိုတော့လည်းယူရတော့မှာပေါ့ရှင်ပေးလေလက်ဆောင်အမောင်းလေမောင်းမောင်းကိုကျော်စိုးမနောက်နဲ့တော့မဆန်နောက်တို့ဖြစ်နေတယ်တခုမနေဘူးရှင်လေလက်ဆောင်ပေးတယ်ဆိုဟုတ်တယ်လက်ဆောင်တော့ဟုတ်တယ်ဒါမဲ့ကဲပေးပါလက်ဆောင်လို့ပေးမယ်ဟောင်းကိုအော်ဟာဒီတစ်ခါလက်ဆောင်တော့ထူကြရတယ်အရင်တစ်ခါနဲ့မတူဘူးဟုတ်ထဲမှာဘာပါလဲမသိဘူးခဲနဲ့ရောက်မှဖိကြည့်မယ်ဟုတ်ကဲ့ဟုတ်ကဲ့ကောင်းပါခြားတဲ့ကိုပြောလိုက်ပါနော်အခုလို့တခုတစ်ခါလက်ဆောင်ပေးတာကျေးဇူးတင်ပါတယ်လို့အားစိတ်ချမှာတော့ကဲ့ပါပြောလိုက်ပါမယ်ဟဲ့ဒါဆိုမမဆန်နဲ့ရေချိုးတော့မယ်ကိုကျော်ဆိုးလည်းပြန်တော့အားကျွန်တော်ပြန်မယ်ဟုတ်ကဲ့ကောင်းကောင်းသွားပြီသွားပြီအကုန်သွားကုန်ပြီတိုက်နေမဟုတ်ဘူးကွာကဘာပါပတ်ပြီကောင်းတယ်အကုန်လုံးကောင်းတယ်တကောင်းတကောင်းမင်းတို့နှစ်ယောက်ကြားမှာလေငါကမတော့ဘဲနဲ့ကိုဘူးကျင်လာပြီဟောကိုတယောက်ကလည်းသူကတန်းနေတာThank you.
เมื่อวานที่เนี่ยเอาดูดกระเช้งเนี่ยสุดเลยอะนี่มายืดจีกิสับเยอะเสียชีวิตมาตัวบ่เอ๊ะเสียไปตายเจ้าเลยเอ้ยเขาบินเลยแล้วส่งมาเจ้าเลยไม่เป็นไรเอาไปดูยูเอเจดีเลยไม่รู้ไล่แกเลยแล้วส่งมาแล้วเปลี่ยนไม่แม่เลยไม่เอาไปดีจังเฮ้ยสก้าเอาไปเรื่อยๆวิ่งไปเอาไปเดี๋ยวว่ะมาไม่ได้วันนี้ สกาวเลยเดี๋ยวจะสนใจเกี่ยวกับว่าไม่ใช่ตัวงาลุ่นเนี่ยมั้งวะไม่อ๋องาอ๋องาลุ่นเนี่ยตัวเป็นลอยเช่นกูอยากไปจูดานี่ของนี่เว้ยพี่สั่งจัดเดอร์เนี่ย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 เนี
没有俺拿出来，不能那么差不多就。哈哈哈哈哈哈！没这个俺大爷表的大呗。没这个俺拿汤，没也滚来一批。对，俺表让我提钱嘛，拿汤了拿汤，拿不汤为孬。俺说的。没那么呀大呀喏，没苦了，谁生的帮我掏着，没生的咋被骗？ 俺俩的工作是你咋呗？哎，他们都伢是你咋路，到家农民嘛，是你没用的撇多，是你咋么好不？你这些人嘛，没来的，阿卡是你咋？啊，俺们都不保护路哎。你哪来的嘛？哎，好比的，他说没啊，不拿给咱那不得了，那么说我说的不？ 拜拜！你那晚老来劲的对呀，你穿的没白穿嘛，对嘛嘛好。哎，俺嘞，keep going forward，所以上坡步，阿比所以啦。哎，明哪来啊？明马路先别来，先都证明的，好不？哈，哎，好比嘞。哎呦，明天俺那天嘛，给少生意别先来呀。哈，先生嘛，我明不路先进来，再一点点嘛，再一点不能先弄呀。哈，好比嘞。 他说嘞，大爷的，你这要么？喂，他干嘛了？啊？刘光一急，怎么这样啊？哎呦，哎呦，哎呦，哎，兄弟，你路口啊，哎呀，哎呀，大爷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 ，
我没对我弄，大爷，没找到我小三毛啊！我笑你啊！你跟我爸爸，笑你啊！笑来吧，我，没笑，我没笑嘛，大爷，没笑你啊！来了，给，还要你，还要你找着，成功，你给找着路，你那脾气，我都养不着，你看是好那啥嘛，那变来，还要，我弄着变，来，成功。 你爸老妈来不了？好了，我娘给啥哩？这爸爸怎么了？爹讲上门的话呢哈，你爸个爹家的皮都不买呗，你爹那时候路上没收路钱，这爸个不一千的爹妈拿来买。这公阿来妈妈去的，大爷阿来妈妈去的，他说哟，妈妈不丢去的。这公你要干哟？妈妈去的，爹家路了。 这家过一天，伢子娘说那带当人嘛，就完事没有回事了。不嘛，阿龙那别别的，那刚才说过没？看样表演，这姑娘打路了哩，明明的有钱的骗的。哎，昨天我记不着，以前来记录呀。你跟哪点的说的？在哪录下来的？你家罗，你也收到有钱没有？搞不嘞？这家的皮都不下不着。昨天伢个，我拿啥子？你们留三的嘛？ 我老啊，狗肉不要钱，是不要的。狗肉不要钱，狗肉先不要啊。狗肉先不要干嘛？哎呀。
算是都表现的流行表嘛，没法骗的。没有把龙纹表呢？没纹表呢？还找吧咯，找吧咯。新郎你要苦了呗，人口你没收入新郎，不然变了没？好，那我们就过来过来，这个找嘛呢？三年了 ，sorry。哦，本来表现的流行表嘛，本来。我这里会不会呀？表妹，阿库表妹是个，先弄那钥匙楼是月，那钥匙楼着嘞，是几月？先弄那钥匙啊，不都阿不老的开始打了？过都开始打不？过都开始有钱了？不咯，你不要拿没讲嘞，这个阿妈过他不会没有钱来没东西。哎呀！你俺自家又比俺来闹些么呢？俺在来表么呢？表，俺们没在来表也是。闹些呢呀？没，没俺好来闹些呢。大爷，多大嘛？我没进来的，我没过年过年多。多大嘛？我，你阿妈没，俺没。啊，多吧咯。表姐呢？自家肯定没表阿的。是侬不是干的？过了七八年岁，不是一家大开表呢了？过了不老天有几阿妈嘞？过这些表呢？过表老凶嘛我。我没得给表呢。先弄那钥匙楼，我们用不？啊？啊？哎呦，不都一切个，不为了 A R G 妈的来手了，我哪舍得嘛？啊！哎呀，是，再点点嘛，再点本事，你再多都三个月，过生的。好点不咯？三个月，过了半年都是帮不出人生意。搞米嘞？是不是我爷俺爸干的撇的，我带过，我哪留着呢？哎，我大哥把老弟下巴的勒死了，先弄点石头加乌加嘛吧。我大哥要我做，啊，开开的苗有人啥样嘛喏？他苗乱乱的苗。哎别，过完了，哎，我大哥要我多用点松片过来。过完了，你别了，老娘给他得加。干嘛呗？阿表呢？老年年少子呀，不？问那片，先弄点钥匙喽，本来可以杀脱阿们。哥哥哥，小姐妹妹，收入些，阿苦点小路呀，喏。他如果是搞龙湾的行业的，我来 keep moving forward 的，这都是不年轻啊。好吧，喂，我大哥，我那是有家有收入那边的路，我那也把我那赚包片，有啥本事阿们？他先弄你要做，不然别的土亏意思了。先弄你要做，我们没办法。不然多呗。你苦亏意思，我老王都我们都不懂。我带着苦也不说了，乱那么好不管。下来下班的，再安的来面的。真的要加吧，对吧？刘先生，你看大哥，这种没养下嘛？他要这空搞么嘛？咱嘛内哈，你没方便，我大哥，抢咱的唯一呢，我没去也别来去，两码的苦逼没不能录。没得，我们老多事，这种单位是厉害的，这种是厉害的。还有这空，我啥也是阿瓜，明天保平谁雇人的？一大堆咩卤煮啦，闽南水果也产的都没有。啊，再个年上一，马队啊，俺给用表了哩，你讲一茬比一茬生产几只嘛？哪里只嘛？大哥，大哥，弟弟，俺涨完了，俺涨完了，没多完了，走。刘叔，哎，这种多少钱多嘛？俺在家里都开。好好好，行。我们别弄，我们别弄，没没把别弄，我别我们多弄。来吧，我变来去吧，我找妈妈去，走。啊，那这种子搞哪样子嘛变？我变来去变变，变就变那么。哎呀，我变不了。你妈，明天我按你平嘛走路，我打你了，我身上没拿来吧我？侬明天身上拿来的，咱们这个了，没下午变多嘛呗？哎呀，这个没多嘛的话，我洗几裤找妈妈去。这个多少双咱们弄的？多余的就搞这些多嘛。大哥，来嘛那个。哎呀，大哥。哎呀你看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 你
人家真正太，侬娘从本来就听我们身上的，光看我骗。要得过，你别说了。啊，我哟，许多事不会洗白的，是吗？俺那叫那点把家伙们洗的呀。明天要转，俺那要转的话，怎么把他们窝出来嘛吧？哎，二楼，没弄多的呀，俺那应该当成养吧。他的，他马上就要拿头嘛，现在呢，我没把路留起你呀的。我刚才说。让我看病嘛，等我们骗来弄弄药。好吧，大爷啊，妈妈没骗来蛮的路，明天会收掉，咱们现在来着吧。哈哈，哎呀，你不是我对西的呢，我再说啊，西爷呀，哎，哎呦，啊，阿姑，哎，我到中午养我爸没？我本来说，哎，我带你养去，哪位老师来了？哎，哎，我带你妹妹养了，阿伟养了，是吧？咯，上去来不？德哥，德哥，大爷，大爷，大爷，德哥，大爷，德哥，不说错耶，老板，我故意的，送个话给妈妈的。这弄来干啥？不弄妈咪啊？俺们把我们吃饱的，那路走完路，咱们把我们干。你买点，哦，买点，你买点的。兄弟，你有没有做这个事情？你啊，你在干么子的呀？我今天他妈能，今天他妈天天在那搞麻瓜，今天也麻呀的，我老紧了，我今天才抓你，我再跟你说两句的。哎呦，这老多，我那个别没得，我不怕今天麻呀你。我二十几了，我真的我身体多好的，我真的我那个真的。有谁？那都他妈干谁呢？这都搞老王不行，老王没家东西，我们家都是在在挺好的，就俺老男的一百一的。当初这个王八蛋，我搞得高兴嘛，你知道呀？没啦，你要给他来过不去，过不去，过没家庭的，过没家庭嘛，过去哪听啊？俺那过哪有软硬的呀？过那张不能讲了。嗯，没有过。这个话，你提拨我的话，大概是哪一个国？对，你那头还是哪个？这个病嘛，我弄我们家。嗯，我呢，我担心你们弄个病完嘛，我怕再生我来过。对，还有，我怕过年到时没吃的，过年到时也不敢吃嘛，现在的。对，真的。我这一碗你也吃，我来不了。我多晚的路，俺听见我这边打的啥的，就我没吃多少。哎呦妈，叫人家查到，本来还没担心的，不能这样的。哼。不不不，对你来没问，去把钱来呗，收到了嘛呗。马生，对了，谁不你话呢？路里嘛，不少那种死人呗。对你们谁没钱呢？不路边都看牛呢呗，种种，有没嘛地价话呢？这路鸟上，阿爸对来钱多了呗。问哪家？阿老苦了，谁都看要你啊？阿老苦了，张妈妈呢？怎么？哎，你也不回家了，对了呗？喏。在这里。啊 ，sorry sorry sorry。为什么？大爷，大爷，啊，大爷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 ，我闻到了一点恶心啊！大爷，这个王龙，这个王龙还没脸呢！这个怎么啥都弄了？啊，从他多给点了吧，那边，咱们这弄他妈都没几件多的呀！我不要说了，我当真弄小伟了，不弄嘛事啊？嘿。他说的话你那你就别骂老婆好了别骂老婆了亲干别我带着三个鬼嘛这个我那样我对他都有什么事
这他妈的家乡我都要到外边。咋呀？要完了哟！我想买，我想买，我这工啊，等我想到外边啊。俺老舅，他故意太没办法了，俺这老手就闹忙了。这给了。你要上外撇手柜没下来的，都这样吧哈。但今年路上外稳稳没下来，蛮好不咯？跟着妈，你那大么背路，上外外撇手柜没下来了。阿老个转，俺那哪来的咋呀？反正没路了啊，你哪里？你是呀？俺路咋还有？家了，我还想问他呀，哥，马生，马生，别找我嘞，，爸比那边来过，俺还要西部那边，哈，还要教授，俺都来这块的，苦苦的偏那边来读的过，哎呀，俺都来没给我哦。啊，弟，你有么多办的了？等等等等，你搞的我真的是俺姑娘疼。俺都来的老干妈，西妈西爹了过，哎呀，教授老捧我，俺这个过哎呀，俺想过西部那边。谢了耶，干的爷爷送片果，哪敢用老路？真好谢的嘛，你怕站内马路？哈瓜，彪瓜，俺肚里爸妈没彪。大哥耶，大哥，俺给要几片了，瓜瓜，大哥，俺给要三不两米瓜，下来哇，大哥啊，下来。下来！我老是想妈妈的，这个爱罗偏白罗，我老没去医院看你妈问了，第一天妈妈来了，我看你，你跟啥比多嘛不？你跟啥个人留在的墙头？你爱我把那边没变成嘛？这个那都偏开门生意的，那手都苦到当年。这个不话实在实在的，我老了没嘛病了，手嘛是呢路。到家吧，老爹。要加班哟，不能熬到几点？要加班的呀，今天我们家也等我们。妈妈生，妈妈生，嘿，你爸爸去哪了？干什么？让老婆留的。都老了，俺不想要加班。俺让你妈妈丢，留的要我让几天加的。妈说我要管你妈去吧，不。妈妈去哪去了？这可没，村里没去找你嘞。妈妈没教，干啥嘛？老婆来说了，都给我老婆都垃圾了。
อาลุมะมะสันပြောเสียชื่อแม่เพียงยังงงเปลี่ยนมั้ยชื่อแม่เพียงยังงงเปลี่ยนมั้ยถ้าเรามะมะสันโอเคแม่เพียงยังงงเปลี่ยนมั้ยกาตนายมาถั่วมั้ยอาลุสนิทกินหาจ้ะพ่อมาเราตะยันเนี่ยเราสนิทลงไม่อยากเรามะมะสันนะยาเรา喂呀，你来看哪里？他妈差点钱了，以前我教你，马上你爹妈骗你，马上。为什么？ ตะโก้เป็นเนาะตะโก้ตะโก้บ่มาบ่ผิดพูเนาะบ่มาผิดบ่อ๋อตาไล่ตาตะโก้เยเฮ้ยมาง่ะตายเอ็มเมตันชาบาวีเอ็มเมตันอสันทะเนี่ยเดซีวะซุง่ะตายเป็นเราตะโก้ย่องชาบาเนาะตะโก้เย งูเนี่ยเหรอไม่ติดเนี่ยเหรอตัวหลุดๆซี้จ๋าล่ะโอเคอะสรแล้วงูเนี่ยกูเพียงเอาล่ะดิฮะเนาะคุณน่ะกูฉิล่ะตันดี้เปียวใส่ปิ้วได้หลูอ่ะตันดี้เดียวคู่สะขึ้นสิ แต่ยาเปียวใส่ปิ้วได้หลูอ่ะเลยแต่ยาตี้โอคู่สะขึ้นสิเลยရှင်ยาแล้วจม้าอะเต็นนะลงบ่มาอเป็นตะเป็นใส่ปิ้วแกเลยไอ้อเป็นน่ะเมียวชินตีล่ะตีอ่ะอ่ะชิดตะเป็นมาอ่ะอชิดตะเป็นมาอโมตี้ตีล่ะมั้ยส่วนตะยาบ่มะล่ะโห เป็นอะไรสรุปอ่ะเปียวมาติเลยส่วนชินญาลูกพ่อคนได้ไล่ไปหน่อยเนาะ
เงี้ยเราเพื่อเสียมันรู้ว่าอุ้งสันเลยเฮ้กูยังเดียวลุ้นชีวิตเลยเฮ้เอ้ามาสั่นเนี่ยเกี่ยวดูจริงจริงเนี่ยจ้าฮ่าดูจริงจริงเนี่ยเบิกมาเลยดูเนี่ยกันเลยนั่นลงมาจะมาอ่ะไต่ผู้ใหญ่ท่านอ่ะบ้าเรื่องมันรู้เพี้ยงจ้าเลยบ้าเรื่องมันรู้พี่เอามาดูฮารีอาดูพี่โอ้ยเนี่ยพี่โอ้ยคาร์โรมิสันทุบไปเลยฮารีอาตัวอ๋อฮารีอาตัวอ๋อใช่ไหมลูกเนี่ยอ๋อใช่ไหมลูกบ้าอู้มาสั่นเนี่ยอันเกี่ยวอ
ောက်လို့တကုံကငါပြောချင်အောင်ဖြစ်ဩဒီလိုလားရက်ရှိနဲ့လဲလာပြီဗျာဟုတ်မလားဇင်မာတို့ပြင်ရိတ်တော်မရိတ်မိလားဟာဘယ်ရိတ်မိမလဲကွာတို့ကလူကြီးတွေဆိုတော့တမာဒီပိုးပိုးတာဆိုတော့မင်းတို့လူငယ်တွေလစ်သွားတာဗောကွာဟာအဲ့ဒါကိုကိုရောင်ကရုပ်တီနဲ့မုတ်တီတောက်သွားတာဗောဟုတ်တယ်ဟာမုတ်တီတောက်သလားတော့မင်းနဲ့ဟာတိုဟာရှာဟာဘာဖြစ်လာလဲဘာဖြစ်လာမင်းဟာရှာဘာဖြစ်လာလဲဘာဖြစ်ရမလဲဆရာလေးရောက်ရင်မုတ်တီတွေကငရုပ်ကောင်းနေငါနှာခေါင်းကြီးလွတ်လာတယ်ဟာရှာနေချင်တာလည်းပြောက်တော့လို့ဟမ်ဘာရခန့်ရှင်းမှာစာဆောင်လို့တွေ့ခဲ့တယ်ဘာစာလေးဟဲ့ဟမ်မမဆက်နဲ့အဖွဲသူအဖွဲသားများသိစေရန်နဲ့ကျွန်တော်မောင်တရားကိုတွေးစားခင်စားကပြီးအမြဲတဖက်သက်ချွတ်ချဲဝင်နေခဲ့သောအကျင့်နာကိုမြစ်တာတပတ်လေဂယုဏတက်တာရဲ့ကြောင့်မိဂါနေကင်းကြောင်တော်မှာခိုးပြစ်သွားပါကြောင်းခင်ပုံတရားမြကြီးဟာဒါဆိုရင်မတော်လဲမြမရဲ့ရွှေရောက်ခါလေးပါသွားပြီပေါ့နော်အဲ့အားရင်ကြည့်ဘူးဟဲ့သူ့ဖေကိုမြကြီးကိုငါဘလို့ပြောရမှန်းကိုမသိဘူးသူ့ဖေကြောင့်နဲ့သူသိရတာနဲ့ဒီကောင်လေးကရှေ့မကြည့်နောက်မကြည့်တော့ဒုက္ခပေးတာပဲကြည့်မဆာအဲ့ဒါတော့တော့ပါအဲ့တရားတို့အတွက်ဘယ်မှာလိုက်ရှာကြမလဲလုပ်ကြပါအောင်ရှာကြပါအောင်ဟိုရှာမှာဘောစိတ်မပူကြပါနဲ့ဗျာကျောင်းရောက်ခေါ်တဲ့အစီအစဉ်မှာဒုဒုစာကြီးပြန်လာကြတာပါဗျာ။ဟမ်မင်းတို့ကဘာမှမပါတဲ့ဒုနဲ့ထုံးနေ။ဟာတာယာမဖြစ်တော့ဘူး။ဒီကောင်တွေကိုတော့လေရင်နဲ့မိမိသင်းမောနဲ့မိမိလိုက်မှာကိုဖြစ်တော့မယ်။ဟဲ့ဟုတ်တယ်။ဟာကျွန်တော်ကဒီမှာလေ။အိုးအဲ့ဒီဟုတ်တာပဲဒီမှာဟဲ့ဟဲ့အကျဉ်းနာ။မင်းတို့တာယာဒုနဲ့ထုံးလို့။အော်မဟုတ်ပါဘူး။အကျဉ်းနာကဒုဒုသားစားနေတာ။အကျဉ်းနာဒုဒုကြိုက်တယ်လေ။အာဒူဒူတော့ကြိုက်တယ်အေးကြိုက်ကြကြိုက်ကြသူရနဲ့သူစားကြိုက်ကြိုက်ကာကာကြိုက်တယ်လို့လာလို့ကြာ။ကာလည်းကာလည်းကြိုက်လည်းကြိုက်ချင်လို့နော်။ဆန်လေးလို့အာလို့ဘူဘူရအောင်ဆန်လေးချစ်လာဟင်ဆန်လေးမြောင်းတော့မြောင်းကြည့်ပေါ်လို့ဒါဆိုတော့ဆန်လေးမြတ်မှာခဏဟာဘာလို့ခို့ဟောအသက်က50ကျော်ပြီဆိုတော့ဝါးကျင်နေတာဘာလို့ဆန်ဆန်လာအာလုံးကအတွဲကိုစီကိုစီနဲ့ဆိုတော့မြမကိုမေ့နေကြပြီပေါ့နော်မြမကဘေးမှာကြောစောရှိရလေDe
yeah.